အဖြစ်ဆယ်ပါတတိယဖြစ်ညာဆယ်ဆယ်ဆောက်ပါညာဆယ်ဆယ်ပါနဲ့ညာဆယ်ဆယ်ဆောက်ပါမရိယခွဲကြပြောက်ပါညာဆယ်ဆယ်ဆောက်ပါဆိုတာကယခုရထားတဲ့ညာဆယ်ဆယ်ပါထဲမှာသင်္နလူသင်္နန္ဒာများနားလည်ပြီးဖြစ်ခဲ့တဲ့နာယုနပခန္ဓာ၅ပါးကိုပိုက်ခြားခြင်းနဲ့သိမြင်တော့နာရူပပရိစ္ဆေဒဉာဏ်တစ်ပါးထိုခန္ဓာ၅ပါးရဲ့ဖြစ်ခြင်းအကြောင်းရင်းကိုသိပြီးမြင်ပြီးဆိုတဲ့ပစ္စည်းပရိစ္ဆေဒဉာဏ်တစ်ပါးနှစ်ပါးရောတော့12ပါးပါဗျာအဲဒီ12ပါးနောက်ဆုံးကအနုလောမဉာဏ်ရောက်တဲ့အခါကျတော့မေဝတိကြမေဝတိကြတော့မှ၎င်းမေဝတိမေဇောမက်ဆေ့ဖြစ်တဲ့အထက်မှာကိုယ်တရဖူဉာဏ်ကတစ်ပါးဘယ်ပါးရှိ73ပါးပါဟုတ်ကဲ့ဆက်တော့ရှိပါလားမှန်ပါရဲ့ဗျာဒီဟုတ်ကခုနဆယ်နှစ်ပါဒီတော့မှမဲ့ညာကတစ်ပါးဘလောက်ရှိ14ပါပါဗျာဖူညာကတစ်ပါးဘလောက်ရှိ15ပါပါဗျာပစ္စေခဏညာကတစ်ပါးဘလောက်ရှိ16ပါပါဗျာအဲ့ဒါညာဆယ်16ပါဒီတော့နောက်ထပ်ဖြည့်တဲ့6ပါးသောညာထဲမှာနာမ်ရူပပရိစ္ဆေဒညာပြိပိတပြိလိမ်ပါပြီပစ္စယပရိစ္ဆာညာပြိပိတပြိလိမ်ပါပြီပြီးတော့နောက်လေးပါးကဘုဒ္ဓဖူညာမဲ့ရောက်တော့ပြီးလိမ်မဲ့ညာမဲ့ရတော့ပြီးလိမ်ဖူညာဖူရောက်တော့ပြီးလိမ်ပစ္စကရညာမဲ့ညာဖူညာရပြီးအလိုလိုပေါ်လာတဲ့ပစ္စကရညာမဲ့ညာဖူညာရပြီးလိမ်ပြီးတော့နောက်ဆုံးလေးပါးကပြကြလူသေးတာလူတော့ဗျာဒါသိပြီးတော့6ကျွားကျွားយ៉ាងတူညာ16ပါးလीပြောရတယ်မလို့ဒီတော့အရေးကြီးတာကဘာလို့လို့ဒီဆုံးကယုံနာနမပါချက်ခင်နေပြီနေတဲ့နာမရူပပရိစ္ဆေဒဉာဏ်တိပြီးရမယ်ထိုယုံနာနမခန္ဓာငါးပါးပါချက်ခင်နေအကြောင်းရင်းအဖြစ်ပြီးမြင်တော့ပြည့်စည်ပရိစ္ဆေဒဉာဏ်ပြီးရမယ်ဟုတ်လားမှန်ပါရဲ့ဆရာဒါဖြေရမယ်အဲ့ဒီဉာဏ်နမပြီးရမယ်ပြီးတော့ဘာလို့ပြီးပြီးတော့မှအခုဝေထားတဲ့စာအထဲပါတဲ့နံပါတ်1သမထနာညာနံပါတ်2ဥရိယဘယညာနံပါတ်3ဘင်္ဂညာနံပါတ်4ဘယညာနံပါတ်5အာရိနဝညာနံပါတ်6နိဗ္ဗိဒညာနံပါတ်9မုဇ္ဇိတိကမြတညာနံပါတ်8ပဋိသင်္ခာညာနံပါတ်9သင်္ခာရုပ္ပကညာနံပါတ်10အနုလောမညာဒါတွေတော့ဒါတွေကလုတ်ကြရည်နော်မှန်ပါရဲ့ဗျာအဲဒီအနုလောမညာလေးရောက်ပြီးတော့မဲ့ဝင်ဖူရောက်လဲဖြစ်တော့ကိုယ်တရဖူညာသူမဲ့ဝင်တဲ့အထက်မှာမဲ့ဝတီတိုင်းပါတယ်မဲ့ညာအထူးပြောကြလို့မဲ့ရတာဖူညာမဲ့ရပြီးဖူကူးသွားတယ်ပိစ္ဆေခဏညာမဲ့ညာဖူညာလည်းရပိစ္ဆေခဏညာလည်းပေါ်လာနောက်ဆုံးညာလေးပါးကွဲကြပြီးတော့သင်စရာကြားစရာမဟုတ်နားလေနားလေပါဗျာဒါပေမဲ့7ပါးတော့သိရမှာပေါ့နော်မှန်ပါလေဆရာ7ပါးနဲ့2ပါးကကြီးရပြီးသားမဟုတ်လားကြီးရပြီးသားပါဗျာ10ပါးပေါ့10ပါးပါအဲ့ဒါဝိပဿနာညာ10ပါးလို့မှတ်တယ်ပြာဒီဝိပဿနာညာဆေမတက်ပြန်တော့လည်းပဲအမှန်နဲ့တက်သလားမနှောတော်တာလာပြီးတော့စိတ်ထဲမှာအလိုလိုထင်းနေတဲ့ဖြူဖြူဝင်းဝင်းတို့ဝါဝါဝင်းဝင်းတို့အယောင်အရှင်းတို့လူဒီကောင်းတို့လူဒီကောင်းတို့နတ်တို့တသိတို့တရေတို့အမျိုးပုံသုံးပုံပါနမိတ်ဘူးပါနော်မှန်ပါတယ်ဆရာအဲဒါစိတ်မှာလာထင်းတဲ့မနှောတော်တာမှာလာထင်းတဲ့အာယုလေးခေါ်တက်ပြည့်အာယုအဲ့လိုအာယုန်နဲ့နမိတ်တင်နဲ့တက်သလားအမှတ်နဲ့တက်သလားလို့ပေးချမှတ်သားဒါလေးအရေးကြီးဆုံးဒါလေးမှမပြတ်သားလို့ရှိရင်ဝိလေကြံမှာဖြစ်နေတတ်တရားမပြတ်ဘူးတဲ့ဟိုကပြောခုံတို့ဒီကပြောခုံတို့ဒီလိုဖြစ်တတ်ဒီတော့ပါဠိတော်တက္ကရာတီကမှာတိုက်ရအချင်းရသော်ပြကုရနဲ့ကပါဠိတော်ဒီလိုဟောသွားတယ်ဒီလိုဟောသွားတယ်ပါဠိအရာတက္ကရာဆရာကဒီလိုဖွင့်ပြထားတယ်ဒီလိုသေသနာနဲ့ကွန်ပါတကိုက်အောင်လာမနော်မှန်ပါလေဗျာဒေသနာနဲ့ကွန်ပါကိုက်ပြီးလို့ကိုက်ပြီးဆိုလို့ချင်းဒီတရားဟုတ်တယ်ဒီတရားမှန်တယ်ဒီလိုတစ်ဖြစ်ကြယုံကြည်ရဒေသနာတည်းလည်းမပါဘူးကျမ်းကံလည်းမပါဘူးအခုမရှိတဲ့ကျမ်းဗျာမတာဆိုလိုပဲကိုပြောကြင်အပြောကိုဟောကြင်ကောဟောကိုယူကြယူလို့အတ္တနောမတိအနေအချင်းလောက်ကြံပြီးတော့ထုတ်ပြန်နေရဲ့လုပ်ငန်းစဉ်တွေအရာကြတော့အဲ့ဒါဘာမှလည်းအကျိုးများဘူးခီးတဲ့ဘာအကြောင်းကိုတရားပေါ်လည်းမရောက်တရားပေါ်မရောက်လို့ခီးရင်ပေါက်တာပဲဒါကြောင့်အဲဒီဝိပဿနာဉာဏ်7ပါးအပြတဲ့အခါမှာဒီဟာလည်းပဲကြိုးစားပန်းစားနဲ့တပါးချင်းတပါးချင်းရှင်းရှင်းလေးနဲ့အထူးသဖြင့်နားလျောင်ကြိုးစားပန်းစားပြန်မှန်ခံပြမယ်မ
မှတ်တဲ့လူများလည်းသမာဓိကောင်းကောင်းထားပြီးတော့ဒီငိမ့်ငိမ့်နဲ့အိန္ဒိယရရနဲ့ဆိုသလိုပဲတို့တော့မှတ်ပြီးဒီများကြိုးစားမှာဟဲ့ရရညာယူမဲ့ဒီလိုစိတ်တက်ကလေးတွေပြင်းပြင်းထားပေါ့ပေါ့ရောရောနဲ့တော်စွာရောစွာဆိုတဲ့အနေအချင်းဒီလိုဝိကြည်တန်းကြီးအနေအချင်းမလောက်ကြပါနဲ့ဘာဖြစ်လို့လဲဆိုတော့အင်းမတန်မှန်ကန်တိကျတဲ့တဘာဝယထာဘုဒ္ဓကြာကြာနန္ဒမှန်မှန်ကန်ကန်ကြံ့ကန်တဲ့ဒေသနာနဲ့အကဲ့ဆိုတဲ့ဝိပဿနာဉာဏ်7ပါးနာလဲနာရခဲ့ကြားလဲကြားခဲ့နာကြားကြံတော့လည်းပဲဒီလိုနာကြလို့ကိုတက်ရလိမ်မာလို့ဉာဏ်ထဲမှာတော်တော်ရှင်းလင်းသွားလို့ဒီလမ်းစဉ်အတိုင်းပွားများကြံတော့လည်းမညာပူညာမဟုတ်ကြရနိုင်တယ်အကျိုးကလည်းအင်မတန်ကြီးဘူးနော်မှန်ပါရဲ့ဆရာအဲ့ဒါအကျေတန်းဒီကိုယ်ပါရမီမပြည့်သေးလို့အချိန်လုံးနေသေးလို့မဲ့မရဘူးသားထိုမဲ့ညာကိုအများဆုံးရရှိနိုင်တဲ့အထောက်ပါဖြစ်နိုင်တယ်အဲ့နလည်းအာရှိကြကောင်းနော်မှန်ပါရဲ့ဆရာပြီးတော့ပြသွားတဲ့နေရာလည်းအခုမနစ်ကတော့ဆိုအဲဒီအာရဏစေတပါနေပြီးတော့အတန်ဖန်းအတန်ဖန်းလာတော့အတန်မှုဖြစ်နေထားမဲ့ကိစ္စဖြစ်ပြီးတော့တော်တော်ကြီးလည်းပဲအဲပါဠိတော်တက္ကရာဒီကဆိုသလိုပဲကိုတားနေရကြည့်ပြီးတော့စစ်စစ်ဆေးဆေးနဲ့အတန်ဖန်းလာခဲ့အခုကဒီအတန်ဖန်းမိလားကျိုးတွေကအမေရိကန်ကစက်တရားဖြစ်နေတော့အမေရိကန်နဲ့အထက်သူကမရှိတော့ပစ္စည်းကလိုရန်မှန်မရတော့စက်ကချွေရင်ကျိုးရရလဲချွေရွန်းတယ်။ဒါကြောင့်ကုဝိဒမူရီကိုဒီတိုင်းပဲထားအခုဖန်နေတာနောက်ဝယ်တဲ့စက်နဲ့နောက်ဝယ်တဲ့ကျိုးတိ။ဒီတော့ဒီနောက်စက်နဲ့နောက်ကျိုးတွင်းလာကြတော့လည်းပဲအရင်ကျိုးကမူကိုဒီချက်ကူးပါဆိုတော့မလွယ်မကူကဖြစ်နေတော့အခုလက်ရှိစက်တင်နဲ့ကျိုးတိပဲဖန်ကြရေးဆိုပြီးတော့အတန်ဖန်တဲ့အဖွဲ့ရလည်းပဲတောက်မှတိုက်တွန်းထားတော့ဒီကျိုးတိနဲ့စက်တင်နဲ့တခါလာပြီးတော့ဖန်ကြတော့အခုလိုအခန်းကြီးရောက်လာကြတော့အေးဒါမခုနိုင်ရဘူးလို့ပြီးပြီကြာကြာနဲ့စစ်စစ်သေးသေးလေးနဲ့ဒူရီဆက်ကြသွားကြလို့နော်မှန်ပါလားတော်ရော်ကြီးလောက်သွားလို့ဖြစ်တာမဟုတ်အတန်ရောလူအဖြစ်ဖန်ထားတယ်ဆိုတာကိုယ်စိတ်ထဲလဲကိုယ်တော်တော်လန့်ပါတယ်ဒါပြီးတော့လန့်လဲဆိုတော့ဒီကိုယ်လောက်မှာအသိဉာဏ်မရှိသေးတဲ့ပုံကူတွေအပေါ်တော့တော်တော်ဟုတ်တာပေါ့ဘာလို့ကိုယ်လောက်နားမလဲဘူးကိုယ်လောက်မပြီးဘူးကိုယ်လောက်မတက်ကြွဘူးဆိုတော့ကိုယ်ပြောသူပဲပြင်းအောင်ပြင်းတယ်ပြည့်နေဆိုတော့ဝင်မလေးပါဘူးဒါတော့ဟုတ်လားမှန်ပါလားဆရာအဲ့ဒီမူမူဖြစ်နေအလုံးဒီဒီနှစ်တက်ကြလို့မူဖြစ်နေထားကြပြီအတန်ဖန်းကြပြီလို့အတန်တွင်းဘူးထားတော့ကဒီပိဋကဒီနာဒီမျက်စိလောက်တဘောလေးနှစ်ချိုက်လောက်တဲ့အချိုးလေးရောက်ခါညနဲ့ကိုယ်စိတ်တက်ကိုကိုယ်တိတ်ပြီးတော့အထင်မြင်လည်းမကြည့်ရဘာကြောင့်တကယ်ပညာရှိအရှိကြီးတွေတကယ်မျက်စိကြီးတွေတကယ်နာကြီးတွေတို့ဗမာပြည်မှာတာသမားကြီးကနေလိုလားလို့ထွန့်နေရောအမှန်တမ်းများနော်မှန်ပါရဲ့ဆရာဒါတော့ကိုယ်နဲ့မနိုင်တာမရှင်းတာအမှန်တမ်းကြီးမားတဲ့ပညာရှင်ကြီးအကယ်တန်ဒီကိုယ်မရှိလို့ပြေးသွားပြီးနောက်ပိုင်းတောင်အခုဟုတင်တာအမှန်တမ်းနာမည်ကြီးတွေကအတန်လေးပွင့်ထားတယ်တကယ်ပညာရှင်ကြီးတယောက်ကငါကြားစမ်းခြင်းနဲ့ကွယ်ဖွင့်ပြစမ်းဒါလိုဖွင့်ပြလိုက်တကယ်ပညာရှင်အစ်စ်ကြီးရဲ့ဉာဏ်ထဲမှာစိတ်ထဲမှာပြုံးသွားမှလည်းစိုးရညုံညင်သွားမှလည်းစိုးရအချင်းမမခါတာအပါထားပေါ့ကနော်မှန်ပါလားဆရာအပြစ်တင်လေးမှကင်းပါစီရောဆိုတဲ့အနေအချင်းအဲ့ဒါပရိတ်တငဲ့တာနဲ့နေရာလဲငဲ့ရအဲ့ဒီလိုနောက်ရေးအတွက်တွေးပြီးတော့ပညာရှင်များမပြုံးတော့ပညာရှင်များမမဲ့အောင်ဆိုတဲ့အနေအချင်းလည်းပဲကိုညံမိသည်များထိမ့်သိမ့်တဲ့အနေအချင်းနည်းနည်းရုပ်တိရုပ်တာရှိလောက်တဲ့အလုံးမျိုးအနှုံးမျိုးနဲ့ယုတ်တယုတ်တာရှိလောက်တဲ့ပါဠိတော်တက္ကရာတီကအကူအကားနဲ့တိကျနိုင်လေကတိကျအောင်ဆိုတဲ့အနေအချင်းတော်တော်ကြီးစင်စင်ကြင်ကြင်နဲ့တွင်းရခြင်းဖြစ်ပါတယ်လို့မလွယ်လားပါနှုတ်တရားစာတလုံးဆိုသလိုပဲစာတလုံးနဲ့နှုတ်တရားမတူပါဘူးစာတလုံးကခိုင်မြဲတယ်နှုတ်တရားမခိုင်မြဲဘူးဒီလိုလားမူအားဖြင့်တွင်းမထားပဲနဲ့ပြောခြင်းအပြောသာဂဏိညာပြောနှက်ပြင်ကားချက်တက်ပြင်ကမရှိဘူးရှားမရဘူးဆိုရင်တော့ပြောကောင်းတာပေါ့ကနော်မှန်ပါလေဆရာအခုတော့ဒါမူအားဖြင့်ထားမယ်ဆိုတော့စောစောကပြောသူပဲမိမိပေးတာအပေါ်မှာမိမိလူလေလုံနေတယ်ဆိုပြီးတဲ့တကယ်ပညာရှင်အစ်စ်ကြီးတွေရဲ့နားမှာကြားလိုက်ရဲ့အနေစွားဖြင့်အပြုံးမခံရအမဲ့မခံရအကဲ့ရမခံရရင်တော်ခဲ့ရှင်းမနာပါတာပေါ့ကနော်မှန်ပါလေအဲ့ဒီတိအောင်ထိမ့်သိမှုရှိရပါတယ်လို့ခယူထားပါဒါကြောင့်အခုတော့မျက်စိရောတာလည်းတစ်ဖက်ဆိုတော့အဲမနစ်ကတွင်းတော့လူပဲပါဠိတော်တက္ကရာတိကဆိုသလိုပဲစာလည်းခုံညာညာနဲ့သိတယ်မကြည့်နိုင်လားမကြည့်နိုင်တော့အပွက်စီရင်လောက်ကလေးပဲသွားလို့
မူအားဖြင့်လည်းရှိပါသေးတော့အဲဝိပဿနာညာ7ပါးအဲဒီဝိပဿနာညာ7ပါးရဲ့အထိပ္ပယ်လေးလည်းနည်းနည်းရှင်းပြပါဦးဂုံကျေးဇူးကိုအထူးအားဖြင့်ချီးကျူးတဲ့ပုဂ္ဂိုလ်များချီးကျူးရမယ်လို့ဘုရားကိုယ်တော်ကမင်ကြတဲ့အစကားလည်းထင်ရှားကြည့်ယေဇူးရှိတဲ့ရှိပြရလျော်စွာထုတ်ဖော်ပြီးတော့ထိုယေဇူးရဲ့စကားကိုလည်းပြောကြတယ်ပြောကြရမယ်ဘုရားကိုယ်တော်ကမင်ပြောတာတည်းရှိတယ်ဒါကြောင့်ဂုံတော်ယေဇူးတော်လည်းပြောကြတတ်တယ်ယေဇူးတဲ့စကားအနေအားဖြင့်လည်းအများကြီးပြောကြတတ်တယ်ဆိုတဲ့အနေအားဖြင့်၎င်းဝိပဿနာညာ7ပါးရဲ့ပြရခြင်းအထိပ္ပယ်ရတာဝိပဿနာညာ7ပါးပညာပြုပြီးပြတယ်ဆိုရအထိတ်တယ်လေအဲ့ဒါနားလဲအောင်အတူချုပ်လေးပေါ်နေနေလောက်ဒါချီးကျူးတဲ့ပုဂ္ဂိုလ်ချီးကျူးရမယ်ယေရှုဥပကာရဂုံကိုထုတ်ဖို့ခြင်းနဲ့ပုဂ္ဂိုလ်ထုတ်ဖို့မယ်သူရလျော်စွာဒီတင်နာဟာအားလုံးအခု18ကြိမ်ရောက်ဖြစ်သွားပြီနှစ်အားဖြင့်ဆိုလို့ကျိုးကိုနေတဲ့ရောက်ခဲ့ပေါ့ဒီတော့ပင်နစပထမပြတဲ့အချိန်ကစလို့၎င်းဝိပဿနာညာစေဘပြတဲ့အခါမှာဘာကိုပညာပြုပြီးပြရတယ်အထုပ္ပတ္တိလေးသိကြလည်းပဲမှလည်းမှကြပါအထုပ္ပတ္တိလေးပြီးတော့မိမိတို့ကိုယ်တိုင်နဲ့ကျေးဇူးတင်သင့်သလားမတင်သင့်ဘူးလားဆိုတော့ပြန်စဉ်းစားပေါ့ကျေးဇူးတင်လိုက်တယ်နောက်နှစ်ပေါင်း80ကျော်လောက်ကသာသနာ့မူပြီးတဲ့ကျေးဇူးရှင်ပုဂ္ဂိုလ်ဆရာတော်ဘုရားကြီးရေတဆင်းတော်မူတဲ့ဝိပဿနာညာနာတန်ဒီစာကိုပါဠိတော်ပေါ်ခဲ့ဘူးလေရှင်းကြဆုံးပါပဲအာရဝိပဿနာစာဆောင်နဲ့ပတ်သက်လို့အားလုံးတော့လူအများကိုမဲ့မျိုးကြီးပုံမျိုးကြီးရစေတော့အ ਨੇ ဆုံးအဖြစ်ပါရမီဖြစ်စေတော့အ ਨੇ ဆုံးအဖြစ်အပေလေးပါးမှာတကားပိတ်စေတော့သူတဲ့အနေအဖြစ်တော်ဘုရားကြီးဒီတတ်တော်များတဏှာတော်မူလပါသဖြင့်ဗမာပြည်မှာသူ့ရဲ့ရှိကြတဲ့စာမရှိတာပါဘူးပေချာချာကြည့်ရင်ဖြင့်2မျိုးကောင်း2မျိုးကောင်းအောင်ရှိပါ့တို့လောက်တောင်ပဲရှိကြခဲ့ဘူးပါအခုဝိပဿနာခေစားကမှဝိပဿနာစာအုပ်ဒီပလူပြန်သူထွက်နေတာပါလို့နောက်နှစ်ပေါင်း80ကျော်ကျော်လောက်က၎င်းကြီးရှင်ပုဂ္ဂိုလ်ဆရာတော်ဘုရားကြီးရေးသားပြီးတော့ဝေဟသွားတဲ့ပေးသနာသွားတဲ့ဝိပဿနာညာနာတန်ဒီဆိုတဲ့ပါဠိတော်စာရင်းကြီးဘယ်လောက်ရှင်းကြလဲဆိုတော့တွေ့အဲ့ဒါဝိပဿနာညာစာဘဖွင့်သွားတာအဲ့ဒီဥပုသ္တော်ဘုရားကြီးဆိုတာလည်းတရားဥတော်မူကြတဲ့အတိုင်းဒွါခိုင်းကြီးရဲ့ဦးစီးနာယကဒွါခိုင်းကြီးရဲ့ဦးစီးနာယကပထမအဥ္ဒါဖြစ်တော်မူတဲ့တန်ခရာဇာသာသနာပိုင်းသရောဘုရားပါပဲလို့ဗမာပြည်မှာအဲဒီဘိုးတော်မင်းတရားလက်ထက်ကဆင်းသက်ပြီးတော့မင်းတို့မင်းလက်ထက်အထိပေါ့ဒီနေရာကတည်းကအဲဗမာပြည်ရဲ့လက်ရှိသာသနာကြီးမှာတော်တော်ကြီးရှုပ်ထွေးပွေလင်ပြီးတော့မတန်မစင်မစင်ကြဲတဲ့အခက်တွေမြင်လို့၎င်းဥပ္ပုသရောဘုရားကြီးဒီဒီနေရာကတည်းကသာသနာကိုစင်ကြဲသန့်ရှင်းအောင်လိဒါချာနာပြီးတော့ကျိုးစားမဟဲ့ဒီလိုကြီးရဲ့ချက်နဲ့လာခဲ့တာနောက်အဲ့ဒီမင်းတို့မင်းအထုတ်တင်မရောက်ခင်လေးပါပဲဒွါခိုင်းလို့လို့အောက်တိုင်းမှာပေါ်လာတော့ဒီတော့ဒွါခိုင်းဆိုတာတချို့မကြောက်ဘူးရဲ့ပုံကူများတဲ့အထူးစားမှလို့တချို့လည်းပဲအပြစ်တင်စကားပြောကြတချို့လည်းစီမံစကားပြောကြပေါ့အကြောင်းထုတ်ပါနားလည်ကြမှာနားလည်ကြဒါကြောင့်ဒီဒွါခိုင်းကြီးတီးချပြီးတော့ပေါ်ထွက်လာတဲ့အတိတ်ဘေရတဒါကတော့လေအမနာရှိဝေးလို့အကျဲလည်းမဖြစ်ပါဘူးသာပြီးတဲ့ဒီသာသနာကြီးဒီတော်ဘုရားကြီးသီးသန့်ပြီးပြုလာတဲ့သာသနာဟာတချို့တော့အထိပ္ပယထနားလေတော့ပြည့်တဲ့တင်ရင်လည်းတင်ရနားလေတဲ့ပုဂ္ဂိုလ်များတော့လည်းပဲချီးမွမ်းကြပါလေပါကြသာသနာသီးလာပြီးတော့တန်ရှင်းအစဉ်ကျေဆုံးဆိုတဲ့အနေအချင်းသီးချပြီးပြုသွားတဲ့သာသနာပါဒါကြောင့်ဘလောက်ကြာလဲဆိုနှစ်ပေါင်းမနစ်ကတော့ဆိုတရားပြည့်ခဲ့ပေါ့၎င်းတော်ဘုရားကြီးတည်ဆောင်သွားတဲ့သာသနာကြီးနှစ်ပေါင်းတရားပြည့်ရှိပြီတဲ့ဘေသောသာနာစီမင်းဥပဒေကျိုးရပောက်တယ်ပြောက်တယ်ကြားတယ်မရှိကြပါဘူးလက်တော်ထင်ရှားရှိစဉ်အခါတုန်းကစင်းစင်းဥွေတိုင်းရသပြကုရောမြဟောပြတော်မူထားတဲ့ပြညတ်တော်မူရဲ့ဝိနိသိက္ခာပုတ်အတိုင်းဆိုပြီးပြည်ပြကြမှန်မှန်ကန်ကန်နဲ့လာခဲ့တဲ့သာသနာပါမတင်ခိုးရပါဘူးဒါကြောင့်သာသနာကြီးမှာတိကျပြီးတော့အပန်းရှင်းဆုံးအစဉ်ကျေဆုံးဖြစ်အောင်ဆိုပြီးတော့တိကျပြီးသွားတဲ့သာသနာတရားဖြစ်အဲဒီသာသနာကြီးကိုတကယ်ယောက်ျားများအာဇာနည်ပြည်သားစွာသူတို့ပဲတမိုးအောင်မှာတယောက်ခေါ်ရတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များရဲရဲဝုံဝုံစွန့်စားစားနဲ့မိမိအသက်ကိုပမာဏမထားဘဲနဲ့ပြီးချပြီးတော့သာသနာပြုထွက်ပေါ်လာတယ်ဆိုတဲ့သဘောလေးဒီဒီကားတော့ဘယ်လောက်ခဲခဲတယ်ဘယ်လောက်နင်းနေတယ်သာသနာပြုရတာပြီးချပြီးပြုရတယ်သာသနာတန်ရှင်းစင်ကြောတုတ်တင်ရတယ်ဆိုတဲ့လုပ်ငန်းလေးအသက်များတော့ရာရှာခံရတို့လောက်တော့လက်စွန့်ကျူတာအသက်ကိုပမာဏမထားဘဲနဲ့
ရသော်ပြကိုရမရဲ့သာသနာကြီးဒီသာရှင်းစင်ကြယ်ပါစေဆိုရဲ့စေတနာချင်းပြီးချပြုလာတဲ့သာသနာပါလို့အဲ့ဒီသာသနာကြီးကျိုးမစွာပထမလက်မွန်ကဤကောင်ဖန်ဆင်းလာသောကြီးရှင်ဥက္ကူဆရာတော်ဘုရားကြီးဒီသာသနာပြုပြီနဲ့တရားိုင်နဲ့မိမိမိကိုအတာကိုယ်ွယ်စည်းကပ်နေကြတဲ့ဒကာရကမအများကိုလည်းပဲရေဝဲသားရဲ့သူတနာတော်မူပါတဲ့ခင်အ ਨੇ စုံဝိဇာညာမျိုးစီမှာရစီတော့အ ਨੇ စုံအပယ်လေးပါးမှာတကားပိတ်စီတော့ဒါတဲ့တစင်တို့ရင်မညာခူညာရစီတော့ဆိုရက်ကရုဏာတပြတ်ထားပြီးတော့စီရင်ရေးသားတော်မူခဲ့ဝိပဿနာညာနာတန်ဒီဆိုတဲ့စာရမှာအဲ့ဒီစာရမှာပြင်းပြပြူပြီးတော့သင်္ဍတီစရပြလာတဲ့ညာစေပါလို့အဲ့ဒါအလုံးသားတွေအဲ့ဒီဝိပဿနာဉာဏ်တန်ဒီဆိုတဲ့ဝိပဿနာဉာဏ်7ပါးအဖွင့်ကိုမူထားပြီးတော့ဒါပြလိုက်။ဒါပြီးတဲ့၎င်းဝိပဿနာဉာဏ်7ပါးအဖွင့်ပြီးနေပေါင်း80ကျော်90နီးပါးကပထမလက်မမစွာပေါ်လာပြီးတဲ့အလုံးအနှုံးကျမနာနေကြအကြည့်အကျူကျမနာနေကြ။ဒါကြောင့်လဲဆိုတော့ဒီစရောဘုရားကြီးကသူရေးသွားတဲ့ကျမ်းကအရာတည်းမှန်လည်းများဖြင့်ရသော်ဘုရားကိုရောမြတ်ရဲ့သားတော်မြတ်ကြီးကြီးဆိုတဲ့အနေရသော်ဗျာကိုရောင်ရဲ့မိပြီးကအမိတဲ့ဝါရရှိရသော်ဗျာကိုရောင်ရလည်းပဲသုံးဝင်ဒီအပြိဓမာဆိုတဲ့ခရိက၃ညာဒီကေ900ဆိုတဲ့ဓမ္မကဏ္ဍဝေါ7000လောက်ဟောသွားတဲ့နေရာမှာအမှန်ကအကျဉ်းကြီးနဲ့ဟောသွားလို့သူသူငါငါလူတကာမသိနိုင်လို့ထိုပါဠိတော်ကိုပဲအ내တိပဲအကျေအားဖြင့်တက္ကရာဆရာများကဘုရားအလိုတော်ပြီးတဲ့ဗုဒ္ဓမတင်ယူခေါ်ကြတဲ့ယဟန္တာကြီးတွေသရဆရာကြီးတွေကမြတ်စွာဘုရားကိုရောင်ကဒီနေရာဒီလိုဟောသွားတာကဒီလိုယူဆဒီလိုယူရခြင်းနဲ့ဟောသွားလို့အကျေဝိဒ္ဓရာဖွင့်ဆိုပြီးပေးမှနောင်လာနောင်သားကြီးအတိတ်ကရတာနားလေသူပဲအခုလက်ကြီးချင်းဥပ္ပဇေတော်ဘုရားကြီးရေးသားစီကုံနှုတ်ပွေတော်မူတဲ့ဝိပဿနာဉာဏ်7ပါးအဖွင့်ပြုတော်ဝိပဿနာဉာဏ်တန်ဒီစာရာအကျေပြေခေပအနိယာကျက်ခက်ခက်ခဲခဲနဲ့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 ပဋိသင်္မိဒံမဲ့ပါဠိတော်ကြီး၎င်းပဋိသင်္မိဒံမဲ့ထကရာသူပါဠိတော်တက္ကရာညာကိုမိညာပြုပြီးတော့ရေးသားခဲ့တဲ့စာရန်ကဖြစ်တော့အမိအမနာခက်တောက်သုံးသူဆွဲသူကြည့်ရှုသူဝေဘာသူအမနာမှနဲကြပါ၏ခဏိအတိနော်မှန်ပါတယ်ဆရာတချို့ရှင်းမနာမသိတော်တော်အကြည့်အရှုကလွယ်တယ်ဆိုတော့နောက်ပေါ်တဲ့ဝိပဿနာစာရန်တွေကတော့ဘာပါဒီဒီလုံးမှပလူပြန်လိုပဲလွှမ်းနေပါတယ်ဒါလွယ်တကူကနော်မှန်ပါတယ်ဒါရဲ့လွယ်ရတဲ့ခက်တာဘူးကောင်းလဲဆိုတော့တချို့ကလည်းပဲကိုအကျိုးကြီးကကိုပြောတာလွယ်တာကောင်းတယ်ဘယ်လိုပြောရလဲလွယ်ဆိုတာလွယ်လွယ်နဲ့သိရင်လွယ်လွယ်နဲ့ပျောက်တတ်နော်မှန်ပါတယ်ဆရာခက်ခဲရင်ပြက်ခဲတယ်ဆိုတဲ့စကားလေခက်ခက်နဲ့ပြီးလို့ချင်းအပျောက်လဲအင်မတန်ခက်ဒါကြောင့်မှန်မင်းရနဲ့မသိနိုင်ဘူးအတော်ကြီးပဲကြိုးစားပန်းစားနဲ့ဝေဖန်စဉ်းစားမှသိနိုင်တယ်ဆရာရမြတ်စွာဘုရားကိုရောင်မြဟောထားတော်မူတဲ့ဒေသနာရလည်းဒီလိုပါပဲနဲ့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 ခက်ခက်ခဲခဲဆိုတဲ့အနေအချင်းပေါ်ကြတာလို့သူသူငါကလူတွေကအင်မနာသိနိုင်ကြဘူးသိနိုင်ခဲ့ပါတယ်လို့သိပြီကြတော့လဲမေ့နိုင်ခဲ့နော်မှန်ပါတယ်ဆရာဒီပမာလိုပဲ၎င်းသရောဘုရားကြီးရေးသားတော်မူတဲ့ဝိပဿနာဉာဏ်ကတန်ဒီဆိုတဲ့စာရဟာအမိအင်မနာခက်တော့နိုင်ငံသူနိုင်ငံသားများအလုံးစွာအင်မနာနဲတော့ခရီးမရောက်လာမတွင်ပြဲလာဘူးအဲ့ဒီနောက်ပိုင်းကျမှတကားရန်ကုန်မှာရှိတဲ့တော်တော်ထင်ပေါ်ကြော်စိုးတဲ့လူပုဂ္ဂိုလ်တွေကပြည်တို့ရန်ကုန်တို့ပသိန်းတို့မော်လမြိုင်တို့အလုံး၅မြို့၆မြို့လောက်မှာရှိတဲ့တကယ်ဒီသာသနာဘက်ကလိုက်စားတဲ့တော်တော်ထင်ကြတဲ့ပုဂ္ဂိုလ်တွေလူပုဂ္ဂိုလ်တွေကစုဆောင်းပြီးတော့တောင်းပန်ပြန်ပါတယ်၎င်းဥပ္ပုဇ္ဇရောဘုရားကြီးရေးသားတော်မူတဲ့ဝိပဿနာဉာဏ်တန်ဒီစာရဟာတန်ဖို့ရှိတော့ခက်ခက်နဲ့နဲတဲ့အတိတ်ဘေတွေကြောင့်ခရီးမရောက်တို့ဖြစ်နေပါပြီဒါကြောင့်သရောဘုရားကြီးရေးခြင်းနဲ့ကြိုက်အောင်သူသူငါငါလူတကာလည်းပဲဝေဘာနိုင်အောင်ရှိနိုင်ရှုနိုင်အောင်သုံးတတ်နိုင်အောင်ခင်လွယ်မြင်လွယ်တဲ့အတိတ်ပဲအကျေချဲ့ပြီးတော့ပေးသနာပါမယ်အကြောင်းအလုံးကလျှောက်ထားတောင်းပါလို့တလောကဒီမှာကြွလာတော်မူတဲ့ရေဥကျင့်ပရောင်သရောဘုရားကြီးနိုင်ငံတော်ဩဝါဒသရိယဧကမဟာပါဠိတဗောဓိစိတ်တော်ရပရောင်သရောဘုရားကြီး၎င်းပရောင်သရောဘုရားကြီးကတာဝန်ယူပြီးတော့မှ၎င်းဝိပဿနာဉာဏ်တန်ဒီဆိုတဲ့ဥပ္ပုဇ္ဇရောဘုရားကြီးရေးတဲ့စာကိုပါဠိတော်ကိုအကျေဝိထာရဒီကဟူသောအနေအချင်းချက်ထွင်ရေးလို့ဝိပဿနာဉာဏ်တန်ဒီဒီကကြိုင်လို့ထွက်ပေါ်လာပါတယ်။အဲဒါကြောင့်၎င်းဥပ္ပုဇ္ဇရောဘုရားကြီးရေးသောဝိပဿနာဉာဏ်တန်ဒီဆိုတဲ့စာကိုပါဠိတော်နဲ့ဘရောဇရောဘုရားကြီးဖွင့်ဆိုထားသောဝိပဿနာဉာဏ်တန်ဒီဒီကလို့အဲဒီနှစ်ပြာသောကျမ်းကိုလက်ကင်ထားပြီးတော့၎င်းဝိပဿနာဉာဏ်၁၀ပါးကိုစခန်းသွားပါလိမ့်မယ်ပြရပါလိမ့်မယ်
ဒါကြောင့်ဝိပဿနာဉာဏ်တန်ဒီဒီကာဆိုလို့ရှိရင်ကောင်းစတော်ဘုရားဖွင့်ဆိုထားတဲ့ဒီကာလို့နားလိုက်ပါဝိပဿနာဉာဏ်တန်ဒီစာကိုဆိုလို့ရှိရင်ဥပ္ပုစတော်ဘုရားရေးတဲ့ဝိပဿနာဉာဏ်7ပါးသင်ကိုပါဠိတော်ကြီးနားလည်ထားတာပါအဲဒါကျေးဇူးဥပကာရကြည်ကြံတော်ဘောတဲ့ဒီသင်္နာမှာအစရံဒီခဏိဒီလိုက်တဲ့ပုဂ္ဂိုလ်ကြီးဆက်ခွန်တစ်ချိန်မြောက်လည်းပဲဆက်ခွန်ခါရှိပြီဒီစတော်ဘုရားကြီးများရဲ့ရှင်ရဲ့ပေးသနာတော်မူသောဥပဒနာညာ၁၀ပါးကိုငါတို့နာကြမှတ်သားပါဖြင့်ငါတို့ညာဣတိမှာရင့်ကျက်တဲ့ရင့်ကျက်လာတဲ့ကျေးဇူးတွေထူရပြီကျေးဇူးများလားကိုများပါဗျာများတယ်အဲ့ဒီကျေးဇူးတွေဆိုတာမမေ့အပ်ဘူးတဲ့အကြီးဆုံးသောကျေးဇူးတွေခေါ်နော်မှန်ပါတယ်ဗျာဒါကြောင့်ခက်ခက်ခဲခဲနဲ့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 ရေးသားစီရင်တော်မူတဲ့ကျမ်းဖြစ်တော့ခက်ခက်ခဲခဲနဲ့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 ပြတာပါလေဒါကြောင့်ဒီစာကိုဖွင့်ဆိုသွားတဲ့ဒီကရေးတဲ့သရော်ဘုရားကြီးရဲ့ဒီကကျမ်းမှာမိ냔ပြုပြီးတော့ဖွင့်ဆိုသွားတဲ့အကူကပြုဖွင့်ဆိုသွားတဲ့ပါဠိတော်တကရာဒီကစာအုပ်ပေါင်းဘယ်လောက်ရှိလဲဆိုတော့ကျမ်းပေါင်း34ဌာရှိနော်မှန်ပါလားဆရာပါဠိတော်လည်းသုတ်ဝင်ဒီအပိဓမ္မာပါဠိတော်သုံးမျိုး3ဌာတကရာလည်းထုတ်ဒီပဲသုတ်ဝင်ဒီအပိဓမ္မာတကရာသုံးမျိုး3ဌာအလိုပါဠိတော်တကရာတီကကြဆောင်ရေပေါင်းပြီး34ကျန်ကိုမိညာပြုပြီးတော့ပြဆိုထားတဲ့ဝိပဿနာဉာဏ်7ပါးအဖွင့်ပါဒါကြောင့်အဲတို့လောက်တောင်ပဲတိတိကျကျကကနနနဲ့နည်းနည်းလေးမှမတိမ့်မဆောင်းအောင်ကောင်းပေဆိုတဲ့အညွန်ခုနေရာအဖြစ်ခူးဆုပြီးတော့စီကုန်းနှုံးပွဲထားတဲ့ကျန်းတစ်စောင်တစ်ပွဲဖြစ်နေတော့အဲ့ဒီကျန်းအရာထုံထုံပြီးတော့တကပြကြစို့ဆိုတော့ဒါကြောင့်လည်းပဲခက်ခက်ခဲခဲနဲ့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 စင်းစင်းစားစားသူရိစာစာပြလိမ့်မယ်အမှားရမ်းကြည့်အောင်နော်မှန်ပါလေဆရာတို့လည်းတောင်းအောင်မကင်းဘူး၎င်းဖွင့်ဆိုတဲ့ဒီကဆရာကျေးဥရှင်ပရောင်စတော်ဘုရားကြီးကလည်းဆရာရင်ဖြစ်ဒီမျိုးကံတွင်းနိုင်ငံတော်ဩဝါဒစရိယဧကမဟာပါဏိတဗုဒ္ဓစိတ်တော်ရပရောင်စတော်ဘုရားကြီးရဲ့တပည့်အရင်ဆိုတဲ့စတော်ဘုရားကလည်းဆရာရင်ကဖြစ်နေတာဝန်ကြီးတွေတို့ရှိတာရက်ကောင်ရက်ွယ်မှသူတို့ပဲစတော်ဘုရားဖွင့်ဆိုထားတဲ့ဒီကအရာလက်ကင်ထားပြီးတော့ပြပါတယ်လို့သူများလည်းဒီပကုတ်ကူကြွလာခြင်းကလျှောက်ထားလိုက်ဒီခါတုန်းကလည်းကျေးဥတင်စကားပြောကြသွားမိဘရှိတဲ့အပြစ်တွေလည်းပဲလုံးဝရှော့ပြစ်သွားတာပေါ့ဒီသာသနာပြုနေဆိုတော့ဝမ်းမန်းတသာအဲဒါကြောင့်အကေတန်ဒီ၎င်းသရောဘုရားကြီးရဲ့မျက်မှောင်များဒီကျိုးဂွေတွေနဲ့ဒီအသံတွေနဲ့မှကြုံကြိုက်ခဲ့လို့ငါတကွေးတော့တကျိုးတော့ဖွင့်ပြစမ်းတစ်ခါတော့ဖွင့်ပြစမ်းဆိုတဲ့အခါဖွင့်လို့ပြခဲ့တော့ချွတ်ချော်တိမ်းပါဘူးလေများအတော်တာရှိခဲ့တော့တို့များငယ်ကြောက်သူတော့ခဏတိကြောက်တုံးပါဘူးနော်မှန်ပါတယ်ဆရာချွတ်ချော်တိမ်းပါဘူးလေအနည်းငယ်ရှိခဲ့တော့နင်းဒီနေရာဒီလိုပြသလားဟဲ့တခွန်းအမေးမခံအောင်ပါဘူးတမန်လည်းကြောက်နော်မှန်ပါတယ်ဆရာအဲဒါကြောင့်အဲ့ဒီလိုအတိမ်ဆောင်လေးတွေပါမကြည့်မှသိုးတဲ့အတွက်အပြစ်ကိုပြင်းတိုင်းများတင်အောင်မှန်ရှင်းနိုင်တယ်ကပါရှင်းအောင်သူတို့ပဲတူရိစာကြံပြလိမ့်မယ်နော်မှန်ပါတယ်ဒီတော့ပရိသတ်များကလည်းပဲမိမိတို့နားနဲ့မဆန့်တဲ့အခန့်တွေကြတော့ညီဝင်မှုလေးတွေပေါ်လာလိမ့်ညီဝင်မှုလေးတွေပေါ်လာလဲပြင်းမှုပေါ်လာလိမ့်မယ်တို့ဒီအိဘယ်တွေတော့နားလည်ပါဘူးဒါရီကစာသဘောတွေပြောနေရတယ်စိတ်ထဲမှာမငြင်းယူကြနဲ့အဲ့ဒီအချိန်ကျတော့လီးခံပြီးတော့ဗရာတရားရှင်းထားပြီးနားပေါ့နားရတဲ့အခိုက်အတန့်ဖြစ်တဲ့ကုသိုလ်ကအင်မတန်ကြီးပါသမတဝနာကုသိုလ်လို့နော်မှန်ပါလေဆရာအဲ့ဒါလေးအာရုံထားပေါ့အကယ်တမ်းဒီမိမိတို့ညာရင်တွေပြင်တန်လို့ပိုင်နေတဲ့ပုဂ္ဂိုလ်များလည်းပဲတိတိကျကျလေးတွေမှတ်သားမှာဒီမှာလည်းတန်ဖိုးရှိပါဒါကြောင့်မင်းများပြောလို့ပဲတို့လောကီသာသနာရေးနဲ့ပတ်သက်လို့ဓမ္မကြောင့်နဲ့ပတ်သက်လို့အမျိုးဖုံမုံအာတနောမတိကိုယ့်အတိလေးနဲ့ကိုယ်ဝေဖန်ပြီးတော့ဟုတ်တယ်ရမဟုတ်တယ်ရဆိုတာတော့ဘေးထားအချက်အကျောက်ကင်းမဲ့စွာနဲ့ကိုထင်ရကိုပြောခေါ်ပြသနေကြတဲ့လန့်စင်ဒီလေအများကြီးအတန်တွက်ဒီလေအများကြီးပါလို့ဒါကဲ့အရှုံးဆောင်ဥပောင်းအဖောက်ဖောက်ပြန်ပြန်နဲ့မမှန်တာတွေညာလို့ပြောတာမှန်တာတွေလည်းအများကြီးရှိပါဒါကြောင့်ဒါလေးနဲ့အုံရောအကြောင်းနဲ့ထွေးလို့ရစ်ပါဖြစ်သွားမှလဲအင်မနာဆိုးလို့ဒါတီးတီးချာချာကိုယ်ကိုယ်ပြားပြားဆူဆူလိုပဲမှတ်လဲမှတ်သားကြပါဒီတော့ဒီသရောဘုရားကြီးတဲ့ဥပဒနာညာ7ပါးမှာနံပါတ်1သမသနာညာနံပါတ်2ဥရိယဘုရားညာနံပါတ်3ပင်ကညာနံပါတ်4ဘယညာနံပါတ်5အာရိနဝညာနံပါတ်6နေပြည်တော်ညာနံပါတ်9မုံစိတုကမြတညာနံပါတ်8ပဋိတင်ခညာနံပါတ်9သေခါလူပကညာနံပါတ်30အနုလောမညာညာစေဆေပါအဒီအားဖြင့်လက်ချူကြီးမှတ်တာပါဒီတွတ်တောင်လည်းကြိုးစားပါပြီးတော့မှဒီကဗမာလူရှင်းပေးတဲ့အထိပ္ပယ်လေးတွေတက်ခါပြန်ပြီးတော့စဉ်းစားပေါ့နားလျား
နော်မှန်ပါတယ်ဆရာဘယ်မှတ်မိလားမှန်ပြီလားကဲယူဆိုလားနံပါတ်1သမသမာဓိညာမှာဆရာဘယ်နဲ့စခီးတာလေလာတော့ဘာညာခေါ်လဲသမာသမာဓိညာမှာဆရာဩကြောက်ကြရပြန်ပြေးတက်ကဝိုင်းကြည့်ကြရသမတနာညာသမတနာညာဒီဟုတ်ပြီဥရိယဗျာညာနေသင်္ဃညာ3ဗျာညာ4ဟာရိနဝညာ5နေပြီရညာ6ဘုံစိတုခုတ်ပြီလှုပ်လှုပ်ကမြတ်တညာအေးဟုတ်နာခွန်ပရိသင်္ဃညာ7သင်္ခါရုပက္ခညာ9အနုလောမညာ10เดี๋ยวจะไปเนาะตาทุตานครตะคนตู่ล่ะเนาะมาแล้วครับพี่ว่าดาอธิบดีนี่ทุกข์ยิ่งขึ้นมาเนาะมาแล้วครับเอ้ยอธิบดีนี่ขึ้นมาတော့โตวิปัตตนาญาณตันติตีกาเล็กไก่ชื่อแต่หลูเมียยาจีซาตรอพยาธิเพเนทุเพเนยีทาเลยอีตัมเมรูปังนัมเบอร์1นัมเบอร์1ธรรมตนาญาณมาขันธ์5บาวอนิจจทุกข์อนัตตะลักษณะอี3บาเพอัญญาทัตตะ3ตัดสิญญ์ขึ้นที่ธรรมตนาญาณသူတို့ပြเนาะမှန်ပါတယ်ဗျသုံးသဆင်ញင်တယ်ဆိုတဲ့နေရာမှာခန္ဓာ၅ပါးရုပ်ဝေဒနာသင်္ခါရသင်္ခါရဝิญญาณဒီဘက်ခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝิญญาณနဲ့ခန္ဓာအဲ့ဒီခန္ဓာ၅ပါးမှာတပါးချင်းတပါးချင်းသုံးသဆင်ញင်နိုင်ပါတယ်ဒီကားတာเนาะမှန်ပါတယ်ဗျဒီဘက်ခန္ဓာဤသံသလေးဆင်ញင်လဲဆင်ញင်နိုင်ပါတယ်ဝေဒနာတစ်ခုတည်းဆင်ញင်လဲဆင်ញင်နိုင်ပါတယ်သင်္ခါရဆင်ញင်အတူတူပေါ့အဲ့ဒီခန္ဓာ၅ပါးတစ်ခုချင်းတစ်ခုချင်းဆင်ញင်မယ်ဆိုရင်ခွဲဆင်ញင်နိုင်တယ်တဲ့တို့ဘုံငါဥဒရုံပောက်ပြီးတော့ဆင်ញင်များလဲဆင်ញင်နိုင်တယ်ဟုတ်လားအဲဒီတော့တို့နောက်နောက်ခန္ဓာကြောက်ကြင်ခါတုန်းကမင်းပတ်မိသေးလားခန္ဓာကဘာဟောဘာပြီးလို့ခန္ဓာခေါ်တော့မှတ်မိသေးလားမှတ်မိဘူးမှတ်မိတော်ပါဒါရင်းနဲ့သူကြာပြီးသားတွေနဲ့သိသိပြီးတော့ကိုယ်ပဲပစ္စည်းနေရာပြန်ပါလာတယ်ငါလည်းပြောတတ်ပါအောင်နောက်ကြောင့်ပြန်ပြီးတခုမှရှိတယ်မရှိဘူးမင်းလိုနေမှာပါပဲအပြင်လူတွေလဲနာတော့ဒီတိုင်းနဲ့မင်းတေကိုထတာအဲမင်းကိုစားထတာကွာနော်မှန်ပါလေဆရာလူသစ်တည်းကိုစားတရားထောက်ပေါင်းတန်းဖေးမင်းမရရဲ့အကုံမရမင်းရရဲ့အကုံညာဘူးလာတဲ့တောင်းကသူလာတယ်မို့လားမှန်ပါလေဆရာဂိုင်းဒါဖြင့်ခန္ဓာကြာလာကြောင့်ခန္ဓာခေါ်တော့တတိပြီးလေလားဒီလိုဟဲ့ဒါရဲ့မင်းကိုစားတဲ့အတရလူတွေလည်းဒီလိုနေပါသိဘူးဒီလိုဖြစ်ပါဟမ်မှန်ပါလေခန္ဓာဆိုတာအပေါင်းခေါ်တယ်ပုံဘူးလားခန္ဓာကအပေါင်းခေါ်တယ်နားလဲလားနားရပါပြီပေါင်းထားတာခန္ဓာခန္ဓာပြတော့ငါသီးသီးချာချာတဖို့အောင်လည်းပြောခဲ့မေ့မပြင်းနေဟာနော်ခန္ဓာဆိုတာခန္ဓာဆိုတာတချို့ကဒီအကောင်ကြီးချင်းနေတာဟာတချို့ကခေါင်းလေးလက်တွေကိုယ်လေးစီရင်ပြလို့မြေကုန်အသားအတွေးဆိုတဲ့အတိတရားတဏ္ဏကြီးခန္ဓာမှားနေတာဟာခန္ဓာဆိုတာအကောင်ကြီးပဲသူတို့တွဲနေတာတော့ခန္ဓာကိုခန္ဓာကိုယ်ဆိုတာဗရင်နဲ့ဆိုတချို့လည်းကိုယ့်ရင်ဘက်ကိုပုတ်ပြနေတယ်အပမယဖြစ်ကုန်ပေါ်ပုံထူးခန္ဓာဆိုတာခန္ဓာတရာပေါင်းတာဟောတယ်ခန္ဓာတရာအပေါင်းဟောတယ်ဘာလေးပေါင်းတာတော့ယူပက်ခန္ဓာဆိုရင်ယုတ်ဒီပေါင်းတာတယ်ဝေဒနာခန္ဓာဆိုရင်ဝေဒနာတွေပေါင်းတာတယ်သိဉ္ဇခန္ဓာဆိုသိဉ္ဇမှန်ရည်ဒါယူပက်ခန္ဓာယုတ်ပေါင်းဆိုတော့ဘာယုတ်ဒီပေါင်းတာဆိုဖဲပြောယုတ်ရ20ဖြစ်ပါ့ဟောချိန်ပြီခိုက်တာဘာပြောလဲယုတ်ပရိရဲ့ဆက်တပါးယုတ်ပရိယဆရဘာကိုပေါင်းထားတယ်တဲ့နားလားပရိယဆရဘာသိသေးလားသိဘူးကြာဘယ်တော့မှတ်တာမင်းဒီတယ်လေသူကောင်ရှိပါပဲလားဟာယုတ်ပရိယဆရဘာပေါင်းထားတယ်ဝေဒနာဆရဘာပေါင်းထားတယ်ပညာဆရဘာပေါင်းထားတယ်သင်္ခါရဆရဘာပေါင်းထားတယ်ဝิญญาณဆရဘာပေါင်းထားတယ်အဲ့လိုဆရဘာ7မျိုးကိုပေါင်းထားလို့ခန္ဓာလို့ခေါ်တာယုတ်7မျိုးပေါင်းထားလို့ယူပက်ခန္ဓာလို့ခေါ်တာယူပက်ကယုတ်ခန္ဓာကပေါင်းထားတာယုတ်ဆက်တမျိုးအဲ့ဒါတို့ခန္ဓာပြခြင်းအခါတော့အဲ့ဒါလောက်ပဲတို့အသေးပြပြောခဲ့တယ်မှတ်တမ်းတော့ခန္ဓာဆိုတာဒီအကောင်ထဲကြီးများမှတ်မနေနဲ့ဒီအတုံးလုံးခဲကြီးများမှတ်မနေနဲ့ခန္ဓာတရာကအပေါင်းဟောတာဒီနေ့ကိစ္စတာသဏ္ဍာန်အမှားဖြစ်ဖြစ်နေတဲ့ယုတ်တရားဆက်တမျိုးကိုပေါင်းထားတာနော်မှန်ပါရဲ့ဗျာအဲ့ဒီယုတ်28ပါးကဆက်တမျိုးဖြစ်နေတာခင်ဗျာနားလေလားနားလေလားနားလည်ပါဘယ်နဲ့နားလေပြီးဦးကြဩမှတ်ကြရဟိမှတ်ကြရတုံနေရှင်းနေယုံ28ရှင်းမှကြည့်တယ်မဟုတ်လားကြည့်ရတယ်ကြာအဲ့ဒီယုံ28ပါးကပရိယာဖြစ်7မျိုး7မျိုးခွဲဖြစ်တယ်နားလည်လားနားလည်ပါအမျိုးပေါင်းမျိုးပေါင်းကြည့်ကြည့်ကြရမှတ်တာ
ရုပ်28ပါးပြီအတိတ်ကာလလည်းဖြစ်လိုက်တယ်တဲ့ဟုတ်ကဲ့လားမှန်ပါတယ်ဆရာအတိတ်ကဘာလို့လဲတပါးဆရာပစ္စုပ္ပန်ကာလလည်းဖြစ်တယ်တဲ့ပစ္စုပ္ပန်ရုပ်ဘာလို့လဲတပါးဆရာအနာဂတ်လည်းဖြစ်လိုက်တယ်တဲ့အနာဂတ်ရုပ်ဘာလို့လဲတပါးဆရာအဲ့တော့တခါပြည့်28ပါး28ပါးပေါ့သွားပါတယ်ရုပ်ရည်တော့က28ပါးပေါ့အဲ့ဒီ28ပါးလောက်ယုတ်တရားပြီးအတိတ်လည်းဖြစ်တယ်တဲ့ပစ္စုပ္ပန်လည်းဖြစ်တယ်အနာဂတ်လည်းဖြစ်တယ်သို့မဟုတ်လားမှန်ပါတယ်ဆရာဟေးအဲ့ဒီအတိတ်နာဂတ်ပစ္စုပ္ပန်ဆိုတော့3မျိုးမနေဘူးလား3မျိုးပါဆရာမှတ်ထားပိဇတ်တာလည်းဖြစ်တယ်တဲ့ဗဟိတံလည်းဖြစ်တယ်တဲ့ဘယ်လိုလဲ5မျိုးပါဗျာမှတ်ပြီမှတ်ပြီဒါပြတော့5မျိုးပါပိဇတ်တာဗဟိတရပြီးတော့ဒုက္ခမဩလာရိကဒုက္ခမသိမ့်မွေ့နူးညံ့သောယုတ်လည်းဖြစ်တယ်တဲ့နားလေလားနားရပါဗျာဩလာရိကယုံရဲ့ကြမ်းတမ်းသောအနေအားဖြင့်လည်းဖြစ်တယ်တဲ့ဘယ်လိုလဲ5မျိုးပါဗျာမှတ်ရအောင်ပြီးတော့ရှိနာယုံညံသောအာခင်လည်းဖြစ်တယ်တဲ့ပဏိတမွန်မြတ်သောအာခင်လည်းဖြစ်တယ်တဲ့ဘယ်လိုလဲ4မျိုးပါဗျာပြီးတော့နီသောအာခင်လည်းဖြစ်တယ်တဲ့ဝေသောအာခင်လည်းဖြစ်တယ်တဲ့ဘယ်လောက်ရှိ7မျိုးပါဗျာဟောဒီယုံနေစတဲ့ဒီပိုင်းခွဲခွဲပိုက်တာနော်မှန်ပါတယ်ဆရာအဲ့ဒီ7မျိုးကိုစုလိုက်ပေါင်းလိုက်တော့ဒီ7မျိုးပေါင်းတာလို့ခန္ဓာလို့သူတို့ခေါ်တယ်မင်းတို့ငါတို့ကဘာဖြစ်နေတဲ့သဘောတရားကိုပြောနေတခြားဖြစ်တာမဟုတ်ဘူးနားလေလားနားပါပါဆရာမင်းမယုံ20နဲ့ကျပါမရဘူးလားရပါတယ်ဗျာအဲ့ဒါမင်းဖြစ်နေတဲ့ယုံ20ချပါပြီအတိတ်လည်းဖြစ်ဘူးလားဖြစ်ပါတယ်ဗျာပစ္စုပန်ဖြစ်ဘူးလားဖြစ်ပါတယ်ဗျာအနာဂတ်ဖြစ်ဘူးလားဖြစ်ပါတယ်ဗျာမင်းအစ္ဆဒတနာအတွန်းလည်းဖြစ်ဘူးလားဖြစ်ပါတယ်ဗျာမင်းရဲ့အပြင်မဗိဒ္ဓလည်းဖြစ်ဘူးလားဖြစ်ပါတယ်ဗျာဟုတ်ကဲ့ဖြစ်ပါတယ်ဗျာပြီးတော့မင်းကျန်းတဲ့အနေအားဖြစ်ဘူးလားဖြစ်ပါတယ်ဗျာတိမ်မွေးတဲ့အနေအားဖြစ်ဘူးလားဖြစ်ပါတယ်ဗျာယုံညံ့တဲ့အနေအားဖြစ်ဘူးလားဖြစ်ပါတယ်ဗျာရင်းမြစ်တဲ့အနေအားဖြစ်ဘူးလားဖြစ်ပါတယ်ဗျာပြီးတော့မင်းဝေးသောအပြင်ဖြစ်ဘူးလားဖြစ်ပါတယ်ဗျာနီးသောအပြင်ဖြစ်ဘူးလားဖြစ်ပါတယ်ဗျာဟုတ်ကဲ့7မျိုးပါအေးအဲ့ဒီ7မျိုးအကုန်စုပေါင်းခါလို့ခန္ဓာကရာအပေါင်းတော့ခန္ဓာခန္ဓာခေါ်တဲ့ရုပ်ကြီးပေါင်းထားတော့ယူပဲ့ခန္ဓာပါဠိလိုကဗမာလိုကရုပ်အပေါင်းဒါခန္ဓာအကောင့်တည်းဟုတ်ပြီလားမဟုတ်တော့ပါဘူးဗျာအတုံးလုံးခဲယူဟုတ်ပြီလားမဟုတ်တော့ပါဘူးဗျာခေါင်းနဲ့လက်တွေခေါ်တာဟုတ်ပြီလားမဟုတ်တော့ပါဘူးဒါခန္ဓာဆိုတာဘာခေါ်လဲဆရာပြားပေါင်းတာပါဗျာဆရာပြားဆရာကြီးရှိဘုရားအားကြကုန်ပေါင်းထက်တဘာပေါင်းထားတယ်လားမှန်ပါတယ်ဆရာဟုတ်ကဲ့လားမှန်ပါတယ်ဆရာအဲ့ဒါလေးတွေတို့ခန္ဓာငါးပါးကြည့်ရင်အကားလုံးကတော့ခန္ဓာဆိုတာဒီလိုမှတ်ကြပါလို့တို့သူတို့ပြောကြတယ်မလားပြောရပါတယ်အတိတ်ကပစ္စုပန်ခိနပဏိတတုအဲဒုက္ခမဩလာရိကခိနပဏိတဒူရအပန္နဆက်တူပေါင်းထားတယ်ဒါခန္ဓာခေါ်ပါတယ်ဒီလိုပြောရတယ်နော်မှန်ပါတယ်ဗျာကိုတို့ကတော့နည်းနည်းနားနည်းနည်းသိပြီတယ်လို့ဒီတော့သူနဲ့သူနဲ့တန်ဝင်တော့ဖြစ်ပြအဲဆက်တူရောနည်းပါတယ်ကဒါတော့ခုမေးတော့မရှိဟုတ်လားမှန်ပါတယ်ဗျာအတိတ်ဝယ်ဒီကထည့်ပြောလို့ရှိရင်လူတော်ပြောချင်းကြောက်ပေါင်းပါရှိပါဘူးမဟုတ်ဟမ်မှန်ပါတယ်ဗျာအဲအခုဒီဝိပဿနာဉာဏ်ရှိပဲစကြတော့အဲဒီဝိပဿနာဉာဏ်တန်ဒီစာကိုမှာနပတ်ကြီးသမထနာဉာဏ်ပြကြတာဣဒံမိရူပံအတိတံနာဂတပစ္စုပ္ပန္နာအစ္ဆတံဝဘိဓံဝဩလာရိကံဝသုခုမံဝခိဏံဝပဏိတံဝယံဒူရိတံတိဒေဝခယတိနဝယတိနအနိစ္စံဘယတိနာပိရဏတိနာဒုက္ခအတာရကတိနာအနိတရတိနာအဝတဝုဒ္ဓနာတိနာအနတ္တဧဝသမတနာသမတတိညာနာသမတနာညာမှာပဲဆက်တပါးနော်မှန်ပါတယ်ဆရာ၎င်းဆက်တပါးပေါင်းထားသော၎င်းဆက်တမျိုးပေါင်းထားသောယူပဲ့ခန္ဓာတရားကြီးခယတိနာဝယတိနာအနိစ္စာလို့ရှိပါခယတိနာခယတိနာကုံခန္ဓာတော်သဘောဝယတိနာချုပ်ပြည့်ပြုံးပြီးပြည့်စည်တတ်သောသဘောကြောင့်အနိစ္စအနိစ္စမြည်၏ဘယတိနာကြောက်ွယ်လိလိဖေးပြီးဖြစ်သောသဘောပိရဏတိနာအမြဲပြတ်ကဲ့နှိမ့်စက်တတ်သောသဘောကြောင့်ဒုက္ခဒုက္ခမြည်၏အတာရကတိနာအမကံစစ်စစ်ခိုင်နေသောခိုင်မာသောအနိစ္စတာမရှိသောသဘောအနိတရတိနာအာနာတကုအဆိုးမရသောသဘောအဝတဝုဒ္ဓနာတိနာလူရလူရသို့မလိုက်တတ်သောသဘောကြောင့်အနတ္တအနတ္တမြည်၏အဲ့လိုအနိစ္စပဲဒုက္ခပဲအနတ္တပဲလို့၎င်းရုပ်ဆက်တမျိုးပေါင်းထားတဲ့အပေါင်းကြီးဟူသောခန္ဓာကိုရှုပါလို့ဒီလိုရှုရင်ပွားများအာထုတ်ခြင်းဒီသမထနာဉာဏ်ဒီလိုပြနောက်မှန်ပါတယ်ဆရာဒီအစဒါရဲ့ဒုတိယဆိုတာမခဲမအောင်အဲ့ဒါဉာဏ်ရှင်ဆိုတာဘယ်လိုတက်လာလဲဆိုသေချာလက်မှတ်ကြပါနော်
ဒါပဋိသင်္ခိတာမဲ့ပါဠိတော်တက္ကရာမှာလာတဲ့အတိုင်းကျေးဇူးရှင်ဥပ္ပုဇ္ဇောဘုရားကြီးထုတ်လုပ်ပြီးတော့ထားတဲ့ဒီကုန်းထားတဲ့ပါဠိပါအဲ့ဒါပါဠိတော်တက္ကရာဘယ်လိုဟောလို့ဘယ်သဘောနဲ့တက်လာတယ်ဆိုတဲ့ဉာဏ်စဉ်တက်ပုံတွေသိကြမှာပါဒါကြောင့်အမှတ်တည်းနဲ့နမိတ်တည်းနဲ့အာယုန်နဲ့တက်တာဘာမှမရှိရှင်းလို့ရှင်းလို့ဒီခန္ဓာငါးပါးတည်းခန္ဓာငါးပါးပူထားပြီးတည်းခန္ဓာငါးပါးအတိတ်ပဲလေနားလေအလေကားငါထူနော်မှန်ပါရဲ့ဆရာဒါခန္ဓာငါးပါးလေလေပပပြည့်ရတတ်တာနားလေပြီးသားဆိုလို့ရှိရင်ဖြင့်အခန့်တင်ပဲဩခန္ဓာဆိုတာတို့တော့အကောင့်တည်းဤမှန်နေပေချာမြတ်စွာဘုရားကိုရမြာခေါ်တဲ့ပါဠိတော်ကြည့်တော့အကောင့်တည်းမှပုံပဲပဲအတုံးလုံးခဲမှဟုတ်ပဲယောက်ျားမိမှမှပုံပဲပုဂ္ဂိုလ်တော်မှဟုတ်ပဲအပေါ်မှအရေးဖတ်မှပုံပဲပဲအသက်လက်ကြမှပုံပဲပဲခန္ဓာဆိုတာကငါတို့ရဲ့ကိစ္စကသနာအမှားဖြစ်ဖြစ်ရုပ်28ပါးသောရုပ်တရားတွေ7မျိုးခွဲပြီးဖြစ်နေတယ်၎င်း7မျိုးစုလိုက်ပေါင်းလိုက်တဲ့အနေအထားခန္ဓာခေါ်ထားတာဒီလိုမဟုတ်လားမှန်ပါပါဆရာအဲ့ဒီသဘောလေးနားလေအဲ့ဒီတော့မှဒီ7မျိုးပေါင်းစုပြီးခြားတဲ့ခန္ဓာဟာဒီလိုပဲပြည့်နေပါပဲအနိစ္စရဲ့နော်မှန်ပါပါဆရာဒီလိုပဲညိုညင်ဆင်းရဲသိခံနိုင်တဲ့ဒုက္ခဟဲ့ဒီလိုပဲအာနာတကုအစိုးမရအလုံးလိုက်အနှစ်သာရမရှိလို့အနတ္တဟဲ့ဒီလိုပွားများတာသမထနာညာလို့ဒီကနမိတ်တွေအာရုံပါလိမ့်လားပါပါဦးဆရာအမှတ်တွေရောမပါပါဘူးဆရာပါဦးပါဦးဒါကြောင့်တမနာခိုင်လုံးသိကြတဲ့သဘာဝနဲ့ခြားကြတာဤဓာမီရူပံအတိတနာဂတပစ္စုပ္ပန္နအိဇတံဝဘိဒံဝဒုက္ခမဝဩလာရိကံဝခိဏဝပဏိတံဝယံတူရိတန်တိကေဝခယတိနာဝယတိနာအနိစ္စဘယတိနာပိလနာတိနာဒုက္ခအတရကတိနာအနိတရတိနာအဝတဝုဒ္ဒနာတိနာအနတ္တဧဝသမတနာညာနာဧဝသမတနာသမတိညာနာနော်မှန်ပါရဲ့ဆရာပြီးတော့ဒါလေးအသေးပဲခွေးရဒီဓာမေရူပအတိတနာနာပြည့်စုံပါလားအနဲ့ပြီးတော့ဒေငါဤအတိတနာကတော့ပြည့်စုံပါနာသရောဘုရားကြီးရခဏတရားတို့ရောက်ပြီးရောက်လက်တရောက်သေးဖြစ်တော့ဒီဒီချာနာထောက်သမာဓိတွေကောင်းတာညာမပြီးတဲ့လူညာမမှန်နိုင်တဲ့လူညာရတော့သိခါမိညာပါယုံကြည်နဲ့ဧငါဤအတိတနာကတပစ္စုပန္နာခဏတရားတို့ရောက်ကြီးရောက်ရတရောက်သေးဖြစ်သောဒါဟုတ်အတိတနာကတပစ္စုပန္နာပုတ်လိုက်လို့အဲ့ဒါကသူတို့ပြေးတာလားအတိတအနာကတပစ္စုပန္နာဆိုတော့အတိတကအတိတ်ဖြစ်ပြီးအနာကတကဖြစ်တဲ့အလေရောက်ပစ္စုပန်နာဖြစ်စေကနောက်ဆုံးပါနော်မှန်ပါရဲ့ဆရာအဲ့ဒီပါဠိသုံးပုဒ်ရဲ့အလိုက်အားဖြင့်အ ਨੇ ကရောစနာတာအမှန်ကဘယ်လိုနေရလဲဆိုရောက်ကြီးရောက်သေးရောက်ရတာဖြစ်ကုန်တော့ဒီလိုနေရနော်မှန်ပါရဲ့ဆရာအတိတ်ကပစ္စုပန်နာကဒီလိုနေရမလားမှန်ပါရဲ့ဆရာဒါကြတဲ့ပါဠိကအတိတနာကတပစ္စုပန်နာအတိတအနာကတပစ္စုပန်နာလို့ကိုကပြောင်းပြန်လေးပြန်လေးလို့အ ਨੇ ကလည်းပြောင်းပြန်လေးပြန်လေးဒါကြတဲ့အလိုက်တင်အောင်အတိတ်ပြေယူထားခဏတရားတို့ရောက်ကြီးရောက်လက်တရောက်သေးဖြစ်သောခဏတရားဆိုတာခဏငယ်သုံးချက်အပေါင်းခေါ်တယ်ခဏတရားခဏငယ်သုံးချက်အပေါင်းတဲ့ဒါကြောင့်ခဏတရားတို့ဗမာလူရှင်းပြောတော့ခဏငယ်သုံးချက်တို့ရောက်ပြီးရောက်လက်တရောက်သေးဖြစ်သောယာရူပံဝါအကျဉ်းယူပဲခန္ဓာတိ၎င်းဟောရဒီနေရာလေးရဲ့အတိတနဲ့ပြစ်စုပန်နာဆိုတဲ့အတိတ်ရုပ်ပြစ်စုပန်ရုပ်အနာဂတ်ရုပ်ဒီတို့ခွဲပြေပြန်နားရဒါရင်အတိတ်ရုပ်ကအတိတ်ကြီးရလဲအများကြီးတယ်အတ္တအတိတ်တို့သန္တိအတိတ်တို့ပြီးတော့ဗျာအတ္တအတိတ်သန္တိအတိတ်ပြီးတော့ဗျာဒီကုန်ပြီသမယအတိတ်ခဏအတိတ်လူမသိတဲ့လူရှိวะပိစ္ဆုပန်ကြလဲဒီလိုပဲအတ္တပိစ္ဆုပန်သန္တိပိစ္ဆုပန်သမယပိစ္ဆုပန်ခဏပိစ္ဆုပန်အနာကလဲဒီလိုပဲအတ္တအနာကသန္တိအနာကသမယအနာကခဏအနာကငါဒီပိစ္ဆုပန်လေးမျိုးလည်းနောင်နာရှင်းခဲ့ပေါ့အတ္တဆိုတာတဘောအလုံးရထားတဲ့ပိစ္ဆုပန်ဆိုလို့ရှိရင်နော်မှန်ပါတယ်ဆရာပဋိသေဒီကနာဟိုးသုတိကြောင့်ဒီကြတာအတ္တပဲသန္တိဆိုတော့ဖြစ်စဉ်တဘောအပြင်ဖြစ်နေတာဥရုအနေအားဖြင့်ပြောမယ်ဆိုလို့ရှိရင်အေးနေတဲ့ဥရုကြီးကပူးနေတဲ့ဥရုမပြောင်းမခြင်းဒါသန္တိပိစ္ဆုပန်ပဲခေါ်ပိစ္ဆုပန်ခါပဲခေါ်သမယပြစ်စုပန်ဆိုရတော့ဒါအခါနဲ့ပိုင်းတာဒါမနဲ့အခါဒါနေ့လေအခါဒါညာကြအခါဒါပြစ်စုပန်ကြီးပဲမနဲ့အခါဆိုမနဲ့ချမ်းတစ်ချမ်းလုံးကဒါပြစ်စုပန်ပဲ
နေ့လေအခါဆိုနေ့လေတကူတော့ပြစ်စုပါမယ်ညနေအခါဆိုညနေအခါတကူတော့ပြစ်စုပါမယ်ပြစ်စုပါအကျေစားကြီးကအတ္တပြစ်စုပါကြီးကစအတ္တပြစ်စုပါဆိုတော့အတွတ်စီရတော့ကာလပါလို့ပြစ်စုပါဆိုတော့ပရိသေရိခဏအစပြီးသုတိကြောင့်ဒီတဘွားလုံးကဒါပြစ်စုပါနဲ့ခေါ်လိုက်နားလည်လားနားလားတဏှတိပြစ်စုပါဆိုဥရုနဲ့ပြောမယ်ဆိုတော့တဥရုနဲ့တဥရုအပူနဲ့အေးမပြောင်းကြတာကာလပါလို့ဒါပြစ်စုပါခေါ်တာနားလည်မှန်ပါရဲ့ဗျာတမယပြစ်စုပါဆိုတော့မနေ့ပိုင်းတစ်ပိုင်းလုံးနေ့လေတစ်ပိုင်းလုံးညနေတစ်ပိုင်းလုံးအခါပြစ်စုပါခေါ်တယ်ဗျာပြစ်စုပါဘယ်လိုမနေဘူးလားမှန်ပါလားဆရာအဲ့ဒီပြစ်စုပါပြီးတော့မှခဏပြစ်စုပါဆိုတော့ဥပခီရင်ခဏငယ်သုံးချက်ဖြစ်သေးလေးခဏပြစ်စုပါနဲ့ဒါဒီပြစ်စုပါ၄မျိုးထဲမှာဘလူအငယ်ဆုံးလဲဆိုတော့ခဏပြစ်စုပါအငယ်ဆုံးမနေဘူးလားမှန်ပါလားဆရာဒါရောက်ဒီနေရာမှာအစ္ဆာသခဏာရိကထာဝနိပရိယာယပေတာတပိယာယဒါဥပဒနာညာတန်ဒီဒီကဖွင့်သွားတာဒီနေရာသရောဘုရားကြီးကအတိဒါနာကတပစ္စုပ္ပန္နာဆိုတဲ့ပုံမှာအတိတ်ပစ္စုပ္ပန်အနာကအတိတ်ကာလကဖြစ်ပြီးသောယုတ်ပစ္စုပ္ပန်ကာလဖြစ်စေယုတ်အနာကကာလဖြစ်တံကိုယုတ်ဒီလိုပေးရမယ်နေရာမှာဒီသရောဘုရားကြီးဒီပါကြောင့်အတိဒါနာကတပစ္စုပ္ပန္နာခဏတရာတို့ရောက်ပြီးရောက်သေးရောက်တာဖြစ်တော်လို့ခဏငယ်သုံးချက်နဲ့ကြိုင်မေးကြလေပေးကြလေလို့ဒီလိုမေးဖို့ရှိဒီသရောဘုရားကြီးရဲ့အာဘောဟာဒီလိုဆိုလို့တဲ့သောသောပြောကြတယ်ပစ္စုပန်၄မျိုး၄စားရှိတဲ့အ낵ကအတ္တပစ္စုပန်လည်းဘုရားယူရမဟောဘူးသန္တိပစ္စုပန်လည်းဘုရားယူရမဟောဘူးပရိယအဖြစ်သာခေါ်သွားတယ်သမယပစ္စုပန်လည်းဘုရားယူရလို့မဟောဘူးဥပ္ပခီပင်ဆိုတဲ့ခဏငယ်သုံးချက်ပြီးတော့ခဏပစ္စုပန်သာလည်းယူရပြီးခေါ်လို့ဒါကြောင့်သရောဘုရားကြီးကခဏငယ်သုံးချက်တို့ရောက်ပြီးရောက်သေးရောက်တာဖြစ်တော့ရာရူပါဝအခြင်းယူဘက်ခန္ဓာတိ၎င်းသူကြီးပါလားတဲ့ဒီဟာဆရာကဖွင့်သွားဝိပဿနာဉာဏ်တန်ဒီဒီကလို့နော်မှန်ပါလေဆရာဒီပထမမူလရေးသားသွားတဲ့ဥပ္ပုဇောဘုရားကြီးရဲ့ညာကြီးနှလုံးကြီးကိုအမိလိုက်လာတဲ့ဒီဟာဆရာရဲ့ဂုံကျေးဇူးနဲ့အထူးချီးကျူးပါကြီးမတို့သူငါလည်းဒီလိုဖွင့်ဆိုတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များရှိလို့မျက်စိလည်းမြင်ရပြီညာနဲ့လည်းပြရပြီပေါ့ကနော်မှန်ပါလေတေချာမှတော့ဒီညာလေးမှာဒါတဲ့ခဲစစ်ခဲရလေးနဲ့ပြီးပြီးချင်လာတဲ့သဘာဝလေးအဲ့ဒါကြောင့်ခက်ခက်ခဲခဲနဲ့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 လာတဲ့စာကူပါဠိတော်ပါလေ။လူလဲတကူခုပတ်ကူပြီးသွားတဲ့စာမျိုးဟုတ်ပါဘူး။ဒါကြောင့်အမှန်တန်လဲအတိကျပါတဲ့နဲ့လဲနဲ့နဲ့ပါ။စီစီငါကတိတိဝဝတိတိကြလဲအမှန်တန်ရှိပါ။ဒါပါဠိတော်နဲ့ကိုက်။ဒါကြောင့်တက္ကနာဇေယသာသဣဋ္ဌခဏာရိကထာဝနိပရိယာယသေတာတပိယာယ။ဣဋ္ဌဤပစ္စုပ္ပန်အတိတ်ပစ္စုပ္ပန်အနာဂတ်ဆိုတဲ့လေးမျိုးလေးစားသောကာလတို့တွင်တဲ့ခဏာတိကထာဝဥပအစကြီးသောခဏဆိုသောစကားကိုသာလျှင်နိပရိယာယမုတ်္တရာယမှတ်ယူပါ၏။ဝါဥပခဏထီခဏဘေခဏဆိုတဲ့ခဏငယ်သုံးချက်ပြုသောစကားကိုသာလျှင်နိပရိယာမုတ်္တရာယမှတ်ယူပါ၏။သေတာထိုခဏငယ်သုံးချက်ပြုသောခဏမှာကျွင်းသောအတ္တသာနတိသမယဆိုတဲ့စကားတို့ဒီကသပရိယာယပရိယာအဖြစ်မြတ်စွာဘုရားခေါ်ကြတော့မုတ်ကြဟုတ်ပါဘူးတဲ့ပရိယာနဲ့ခေါ်သွားတယ်နော်မှန်ပါပဲဆရာဒါကြောင့်ဒီနေရာမှာမုတ်ကြနီးနဲ့တိုက်ရိုက်ယူမယ်ဆိုလို့ရှိရင်ဥပ္ပခီပင်ဆိုတဲ့ခဏငယ်သုံးချက်အခါကာလကိုယ်တိုင်နဲ့လိုလားသူဖြစ်ပါတော့ကြဒါကြောင့်ပြေးချင်းဥပ္ပဇောဘုရားကြီးကအနဲ့ညာမှာပြန်ဆိုရပါဘေငိုင်းအတိတနာကတတိစ္ဆုပ္ပန္နာခဏတရာတို့ဝါခဏငယ်သုံးချက်တို့ရောက်ပြီးရောက်သေးရောက်တာဖြစ်တော့ရာရူပါဝအကျဉ်းယူဘက်ခန္ဓာတိတကားနားလေလားနားလေပါလိမ့်သာမဲနားကုန်လေငါသိဟမ်ငါတော့စက်ကပြုတ်ကိုထွဲလို့မဲတော့မပြောင်းဘူးအဲ့ဒီကြားထဲနားမလဲတော့ကြောင်ထိုးပြီးပိတ်ငိုက်တယ်လူပဲပြေးဦးပါဒါတိကလည်းကိုက်ရှိတဲ့လူများလေးစားလည်းပြန်ကြည့်ကြပါကျမတန်းမှတန်ဖိုးလေးရှိပါတယ်စာကြည့်တယ်ရုပ်တွေရှင်းဖို့လင်းဖို့လည်းလောက်ခဲမှာဒါရှင်းနိုင်လင်းနိုင်ကြရင်တော့ပဲဘယ်လောက်နည်းနည်းကလေးဟဲ့ပဲလားအနှစ်သာရရှိကြလေဆိုတာလည်းသိချပြီပါလေ။ဒါပြီးအတိတ်ယုတ်ပစ္စုပန်ယုတ်အနာဂတ်ယုတ်ခိနာယုတ်ပိစ္ဆတယုတ်ဘိဒ္ဓယုတ်ဒူရယုတ်အဲဩလာရိကယုတ်ဒုက္ခမယုတ်ခိနာယုတ်ပဏိဒ္ဓယုတ်ဒူရယုတ်အာသနာယုတ်၁၁မျိုးဆိုတဲ့အဓိပ္ပာယ်လေးတွေတစ်ခုချင်းတစ်ခုချင်းအရင်ရှင်းသွားပြီ။ဓာတုခန္ဓာငါးပါးကြီးကတော့ဒီ၁၁မျိုးကိုအဓိပ္ပာယ်မရှင်းဘူးပေါ့ကွာနော်။မှန်ပါတယ်ဆရာ။အချင်းပြန်လာရတဲ့ဒါကြောင့်ဒီကြတော့အဓိပ္ပာယ်ရှင်းရလိမ့်မယ်ဒီကြတော့လက်ခံနိုင်တဲ့ညာနာလေးတွေတော်တော်ကြီးမားလာကြပေါ့ညာဣန္ဒြေလေးတွေတော်တော်ရင့်လာပေါ့ဆိုတော့လက်ခံနိုင်လား
ကာယအဲ့ဒီဘရောင်စရောဘုရားကြီးများဒီကြွလာတဲ့အခါတော့ဒီနိုင်ဝဲတိဒီဝိပဿနာသင်္ဍနဲ့ပတ်သက်ပြီးတော့တရားရှင်းနေသွားတယ်။သူများတောင်းမှန်တာနဲ့သင်္ဍလူသင်္ဍနာများလှုပ်ဆက်တဲ့အနေအချင်းတုတ်ခွန်းစက်မိန်ကွန်းလေးရှင်းနေတော့ဘုရားဆိုတော့နိုင်ဝဲတိဒီဟောသွားတယ်။အဲ့ဒီဟောသွားခြင်းအခါတော့သူများတေးသေးချာချာအောင်သူ့ကြိုက်ပြီးတော့လိုက်ပြီးတော့နားနေ။ဘာဆုံးမှသွားလဲဆိုတော့ဆရာနဲ့တပည့်ဟာတဲ့။သားတဲ့မအေးလူပဲ။မိမိခန္ဓာနဲ့ခမင်းထဲဝါဝါပြီးတော့ဒီဝါဘက်ကလေးမိမိသားငယ်လေးခော့ခွန်းတဲ့အခါကျပေးချာကြီးမိငယ်စေရနာတော့လူကြီးစားသူပဲအများကြီးပြဇာတ်တဲ့စားစီနေမို့လားမှန်ပါတယ်ဆရာခလေးကညူနေလားညူနေပါဦးဘာသာကဆက်မှာမလားမဆက်ပါဘူးဆရာမဆက်တော့မိငယ်ပဲလို့မိမိသားလေးရဲ့ခန္ဓာနဲ့ဆောင်းလောက်ပြီးဝါပြီးတော့ခွန့်ပေးတယ်မို့လားခွန့်ပေးပါတယ်ဆရာအဲ့ဒီလိုပဲစေရနာတော့အများကြီးစားစီနေတာပေါ့တဲ့ကိုစားဒါပြီးတဲ့စေရနာအများကြီးစားခြင်းတော့ဝါပတ်ဒီပလုတ်ကောင်းကြီးဝါပြီးတော့ခလေးပါးတဲ့သွန်းလို့လက်ခံနေမှာမဟုတ်ဘူးတဲ့ဒါကြောင့်ဆင်းရင်ချင်းချင်းပြီးတော့ငါသားခံတွင်းနဲ့ဒီဝိဒိနဲ့တော်ရဲ့ဟဲ့လက်ကျိုးစားလက်မစားဆိုတော့အစနာပြီးနဲ့သွန်းရနော်မှန်ပါရဲ့ဆရာအဲသားတဲ့မေလူပဲသားတဲ့အမိလူပဲတဲ့ဆရာနဲ့တပည့်ဆိုတာဒီလူပဲဆရာလုပ်တဲ့လူကစေတနာတွေပုံလုံးဝကြည့်တော့သင်တိုက်အားလိုက်ခေါ်လိုက်မဲ့ပြောလိုက်မဲ့ပြလိုက်မဲ့သင်လိုက်ရွှေချလိုက်မဲ့ဒီလိုမလုပ်နဲ့တဲ့ဒီလိုတော့ဘာဖြစ်အခုနောက်ကျတော့ပလုတ်ပလောင်းဝါပြီးတော့သဆုပ်တခဲကြီးခလေးပါးတဲ့သွန်းတို့နေမှာပေါ့နော်မှန်ပါတယ်ဒါကြောင့်ဩပေးပါတဲ့ဥပါတဲနေရာကြဒါကြောင့်အခြေပါရသေဥစားကချနဲ့မကျဲအတိတ်တွေကိုလွယ်ယုံပြောတာဒီကသင်္စချကြဆိုတာအတိတ်ရဲ့အလွန်ကျယ်ကျယ်ဝင်းမပြောရဘူးနော်မှန်ပါတယ်ဆရာခလေးငယ်လေးလက်ညှိုးလက်မခွန့်လို့မလားခွန့်ရပါတယ်ဆရာအဲ့ဒီသဘောတူပဲဒါကြောင့်သူခန္ဓာငါးပါးပြတဲ့အခါတော့ခန္ဓာဆိုတာအပေါင်းခဲ့ဒီညမပြောရင်ဖြစ်ဘူးခန္ဓာဆိုတာအတုံးလို့ခဲအကောင့်တည်းမှတ်မနေတဲ့ခန္ဓာဆိုတာအပေါင်းခဲ့။ဘာဒီပေါင်းတာတို့ခန္ဓာတရာကူကပေါင်းရင်းဟောတာလားဘာဒီပေါင်းတာတို့ယူဘက်ခန္ဓာဆိုလို့ရှိရင်ရုပ်30နဲ့တမျိုးပေါင်းတာလား။ရုပ်30နဲ့တမျိုးကလည်းတခြားမဟုတ်ဘူး။ရုပ်28ပါပဲ။30မျိုးခန္ဓာအပြင်ကာလအပြင်ခွဲကြပြီးဖြစ်နေတာ။နော်။မှန်ပါတယ်ဆရာ။ဘယ်လိုတော့ဟဲ့အတိတ်ဖြစ်တဲ့ရုပ်ပစ္စုပန်ဖြစ်တဲ့ရုပ်အနာဂတ်ဖြစ်တဲ့ရုပ်အတွင်းရုပ်အပြင်ရုပ်ရုပ်နုရုပ်ကြမ်းယုတ်ညံ့ယုတ်ညံ့ဝေဘောယုတ်ပြီးတော့ယုတ်ဒုမနေဘူးလားမှန်ပါတယ်ဆရာအဲ့ဒါတခြားမဟုတ်ဒီယုတ်ဆင်း28ပါးကြီးပဲဆိုတော့မှတ်အဲ့ဒါယုတ်28ပါးကိုမိညိုလေးပါလေးသင်မှုကြဘူးလို့ရည်ရတဲ့ပုံကိုဖြစ်လာဒီယုတ်28ပါးပဲပထမဘဝနာပါအချောင်းပေါက်ဒါရောက်ပြီအတိတ်ယုတ်ပြစ္ဆုတ်ပါယုတ်အနာဂတ်ယုတ်ဆိုတဲ့နေရာမှာဒီသဘောပြားကြီးအနဲ့မြန်မာယောဇနာထားတဲ့အတိတ်ပဲတွေတခါရှင်းနေတာဒါဣဒံနေရူပအတိတနာနာပြစ္ဆုတ်ပါနာဣဇ္ဇတဝဘိဇ္ဇဝဩလာရိကဝသုက္ကမဝဖိနဝပတိတဝယံတူရိတန္တိကေဝခယတိနာဝေရဏနိတ္တအဲ့ဒီညာဘေင္ကိတိဓာရူပံဘေင္ကိအတိတနာကတသစ္ဆုပန္နာခဏတယသုဝါခဏငယ်၃ချက်သုယောက်ကြီးယောက်ျဲယောက်ရတဖြစ်သောညာရူပဝအချင်းယူပဲခန္ဓာဒီ၎င်းအဲ့ဒါကအတိတ်ယုတ်ကဲပစ္စုပန်ယုတ်ကဲအနာဂတ်ယုတ်ကဲကလာသုံးပါးယုတ်ဖြစ်တဲ့ယုတ်ပြရနော်မှန်ပါရဲ့ဆရာသုံးမျိုးရပါဘူးလားသုံးမျိုးရပါတယ်အတိတ်ယုတ်ဆိုတာလူခေါ်ပါအတိတ်ကလာဖြစ်တဲ့ယုတ်လားမှန်ပါရဲ့ဆရာအတိတ်ကလာဘယ်ကလာကောက်ပါလူပြီးပါဆရာလူပြီးရဟုတ်ပါဘူးအတ္တအတိတ်ဆိုတဲ့အမှန်ရှိလေအတိတ်ကလာကြီးလားဒါလည်းမဟုတ်ဘူးမဟုတ်ပါဘူးဆရာအတ္တအတိတ်ဆိုတာငါပြောမယ်မင်းဒီဘဝပရိသေမရဘူးလားရပါတယ်ဆရာအဲ့ဒီဒီဘဝပရိသေရဲ့ဟိုးပဲပိုက်မှာသင်္ချာသင်္ချင်မရေမတက်တော့ကဘာကပေတွေခက်အဲ့ဒီကဘာကပေတွေဖြစ်နေတဲ့ယုတ်ပြတာအတိတ်ယုတ်အတတိတ်ကြရစီလျားကြရောက်လားရပါရဲ့ဒါတိတ်တိတ်ရောလားဟုတ်ဘူးဟုတ်ပါဘူးကွခုနငါပြောသွားတာခဏခဏခဏငယ်သုံးချက်နဲ့ဖြစ်တဲ့အတိတ်ပြောတာနားလဲလားနားလဲပါကြအတတိတ်လည်းမလို့ရှင်မှုတဲ့နော်မှန်ပါတယ်ကြအတပစ္စုပန်လည်းမလို့ရှင်မှုတဲ့အတအနာကလည်းမလို့ရှင်မှုတဲ့ပြီးတော့သန္တတိအတိတ်လည်းမလို့ရှင်မှုသန္တတိပစ္စုပန်လည်းမလို့ရှင်မှုသန္တတိအနာကလည်းမလို့ရှင်မှုတဲ့သမယအတိတ်လည်းမလို့ခြင်းသံသမယပြစ္ဆုတ်ပါလည်းမလို့ခြင်းသမယအနာကလည်းမလို့ခြင်းဘူးတဲ့နားလည်လားနားလည်ပါပြီခဏအတိတ်တို့ခဏပြစ္ဆုတ်ပါတို့ခဏအနာကတို့လိုပါတယ်တဲ့ခဏဆိုတာသိသိပါတယ်ဘာတို့ခဏငယ်သုံးချက်အေးအဲ့ဒါလေးလိုချင်တယ်နော်မှန်ပါတယ်ဆရာဒါခဏတရားတို့ဝါခဏငယ်သုံးချက်တို့ယောက်ကြီးယောက်ျားရတ္တဖြစ်သောယာရူပါအချင်းဒီဘက်ကနေခေတော့ဒါရင်ဒီကောက်ကတေးကြကြအတိတ်ကသူ့ကောက်ပါယူဘက်ခန္ဓာကောင်းပါ။ဒီလေယူဘက်ခန္ဓာဟုတ်ပါဘူး။ဘယ်တိတ်ကောင်းပါ။ပြစ္ဆုတ်ပံကောင်းပါ။ဟောဗျာ။ဘာလို့တောက်ကြောပါကောငါလည်းပြောတာ။အတိတ်ကဘလူကိုခေါ်ပါမလို့။အတိတ်ဆိုတော့လွန်ပြီမို့လား။လွန်ပြီပါဗျာ။အတိတ်ကဘာလို့ကောင်းပါ။
ခဏကောင်းပါဒီခဏကောင်းအတိတ်ခဏနော်မှန်ပါရဲ့ဗျာကြည့်ကြည့်ကြည့်ဥပတိပင်ပြတ်သွားပြီလားပြတ်သွားပါပြီဥပတိပင်ဖြစ်သေးပေါ့မှန်ပါရဲ့ဗျာဥပတိပင်ဖြစ်လက်တာမှန်ပါရဲ့ဗျာရုပ်တုံးရုပ်တုံးနော်မှန်ပါရဲ့ဗျာပထမလို့ပြောတော့ဥပတိပင်ဆိုပြတ်သွားတယ်လားပြတ်သွားပါတယ်ဒုတိယကတော့ဥပဒိပဲဆိုဖြစ်သေးတယ်လားမှန်ပါတယ်ဗျာဖြစ်နေတော့ပေါ့နော်ဖြစ်နေတော့ပါတတိယဥပဒိရင်ဖြစ်အောင်မလားဖြစ်အောင်ပါအဲအဲ့ဒီသုံးခုတတ်တာခဏငယ်သုံးချက်ခဏငယ်သုံးချက်ခဏငယ်သုံးချက်ကိုးချက်နေဘူးလားကိုးချက်ပါဗျာပထမဆုံးမင်းကဖြစ်သေးဆိုတဲ့ဥပဒိပင်တိဆိုတော့ခဏငယ်သုံးချက်ရဲ့ရှင်းတာခဏငယ်သုံးချက်ဆိုတဲ့ရုပ်ပြတ်သွားလားပြတ်သွားပါအဲ့ဒီပြတ်သွားတဲ့ရုပ်ကလေးအတိတ်ရုပ်ခေါ်တယ်နားလည်လားနားလည်ပါအတိတနာကတပြစ္ဆုပန္နာခဏတရာတို့ရောက်ပြီဆိုတော့ခဏငယ်တို့စီတို့ထုတ်ပိုက်ပေါ့လားမှန်ပါတယ်ဗျာအဲ့ဒီထုတ်တာရုပ်သေးပြီအတိတ်ယုံနော်မှန်ပါတယ်ဗျာအခုမထုတ်သေးဘဲနဲ့ဘွားနဲ့လာဖြစ်တဲ့ဖြစ်စဲဆိုတဲ့ခဏငယ်သုံးချက်ကတော့အဲ့ဒါပြစ္ဆုပန်ယုံလားလေမှန်ပါတယ်ဗျာအဲ့ဒီပြစ္ဆုပန်ယုံနောက်နားမှာဖြစ်နေအောင်ပဲဖြစ်ရတာဆိုတဲ့ခဏငယ်သုံးချက်ကြတော့အနာဂတ်ယုံသိမ့်မွေ့ရသိမ့်မွေ့ရတာရောက်ကြီးကရှားကဣဒ္ဓဇာခဏာရိကထာဝနိပရိယသေသာသပိယကထာမနောပေသာသူကိုရိသူဆက်ဆက်ပြောလဲမှတ်တာအဋ္ဌဤခဏဟူသောစကားရ၌ခဏရိကထာဝဥပခဏအစိုက်ဟူသောစကားကိုသာလျှင်ဝါဥပခဏဌီခဏပင်ခဏဆိုတဲ့ခဏငယ်သုံးချက်ဟူသောစကားကိုသာလျှင်နိဗ္ဗိယမုတ်ချပြီးမှိုက်သေတာထိုခဏငယ်သုံးချက်မှာကြံသောစကားတို့ဒီကသပရိယာယပရိယအချင်းခေါ်ကြတော့မူတဲ့စကားလို့နားလည်နားလည်ပါဒါမုတ်ချာနေနဲ့ကောင်းမယ်ဆိုခဏငယ်သုံးချက်ပေါ့မှန်ပါရဲ့ဗျာဒါရင်သူ့ချင်းနဲ့ပြည့်သွားတဲ့ခဏငယ်သုံးချက်ဒီအတိတ်ရောက်နေဘူးလားအတိတ်ရောက်ပါဗျာခုဖြစ်တဲ့ဆိုတဲ့ခဏငယ်သုံးချက်ကျတော့ပြစ်စုံပိုင်ရောက်နေဘူးလားမှန်ပါရဲ့ဗျာနောက်ခေလက်တန်းဆိုတဲ့ခဏငယ်သုံးချက်ရောက်ကြတော့အနာကမနေဘူးလားမှန်ပါရဲ့ဗျာအဲ့ဒီသုံးချက်ပြောတာတဲ့နားလည်လားနားလည်ပါဗျာတောင်းနေပြီကြာဒီတော့တက္ကနာဖွင့်ချောင်းနဲ့ကြိုက်ဘူးလားကွာကြိုက်လို့ပါဗျာဣဒ္ဓဇာခဏာရိကထာဝနေပရိယာယသေသာသတိယာယဣဒ္ဓဤခဏဟုသောစကားရ၌ခဏာရိကထာဝဥပခဏအစရှိသောစကားကိုသာလျှင်ဝါဥပခဏဌီခဏဘင်ခဏဟုသောခဏငယ်သုံးချက်စကားကိုသာလျှင်နေပရိယာယမုတ်ချာပြီးမှိုက်ယူ၏သေတာထိုခဏငယ်သုံးချက်မှာကြံသောခဏဟုသောစကားတို့ဒီကသပရိယာယပရိယေအဖြစ်မှိုက်ယူကုန်၏ခိုက်ဘူးလားခိုက်ပါလေအဲဒါကြောင့်ဒီတော့ကြည့်စီဥပ္ပုဇ္ဇရောဘုရားကြီးကဒီနေရာအတိတနာဂတပြစ္ဆုပန္နအတိတ်ယုတ်ပြစ္ဆုပန္နအနာရအနာဂတ်ယုတ်ဆိုတာမှာ၎င်းတက္ကနာဘွင့်ကိုကြည့်ပြီးတော့မေငိုင်းအတိတနာဂတပြစ္ဆုပန္နခဏတရာတို့ဝါခဏငယ်သုံးချက်တို့ရောက်ပြီးရောက်ဆဲရောက်တာဖြစ်သောယာရူတဝါအကျဉ်းယူပဲခန္ဓာတူ၎င်းနားလည်နားလည်ဆင်းပါလားဆင်းပါပါအဲ့ဒါညာရီထက်တဲ့ပုဂ္ဂိုလ်များသိကြလည်းမှတ်ကြပါဒါအတိတ်ယုံနာကယုတ်ပြစ္ဆုပန်ကိုပြီးသွားပြီလားပြီးသွားပါဒီပါဒအတိတ်ဖြစ်တဲ့ယုတ်ပြစ္ဆုပန်ဖြစ်တဲ့ယုတ်အနာဂတ်ဖြစ်တဲ့ယုတ်ဒီယုတ်သုံးပါးကိုရည်ရွယ်ပြီးတော့မြတ်စွာဘုရားကိုရောမြတ်ခေါ်တော်မူပါတယ်ဘယ်လိုပြောတော့တို့ဝိပဿနာဉာဏ်တန်တီတီကားပြောတယ်တီကားတွေကရတော့တက္ကရာဖွင့်ကြည့်ပြီးတော့ဖွင့်ဆိုထားတဲ့စကားနော်မှန်ပါတယ်ဗျာသင်ကြောက်လားသင်ကြောက်ပါကြိုက်ရောကြိုက်ရောရောဒီတော်ဘုရားကြီးကသူရေးသွားတဲ့ပါဠိနဲ့သူမြန်မာလိုပြန်ဆိုသွားတဲ့အ내အဓိပ္ပာယ်ရထားတယ်။အဲ့ဒီတဘာဝလေးတွေကိုဘာကိုကြည်ပဲလို့ဒီအ내ပြန်ဆိုသွားတယ်ဘယ်တက္ကနာဖွင့်တာလို့ဘယ်ဒီကားကဘယ်လိုဆိုသားလို့ဖွင့်ဆိုထားတယ်။ဒါကြောင့်ဒီလိုဗမာပြန်ပါဠိမြန်မာလိုပြန်သွားပါတယ်လို့အကိုက်ကြလေးတွေပြသွားတယ်။တော့ဒီညာလေးတွေအင်းနာမှတ်ကြကောင်း။ဒါရင်အတေယုတ်ပိစ္ဆပါယောအနာယောဒုက္ခမပြီးသွားပြီပေါ့။ပြီးသွားပါပြီ။ပြီးတော့မှဒီတပေရူပအတိတနာပြစ္ဆုပန်လေအစ္ဆတံဝဘိဋ္ဌံဝါလေဘေင္ကိအစ္ဆတံကိုသန္တန်၌ဖြစ်သောယာရူပံဝအကျဉ်းယူသက်ခန္ဓာတိ၎င်းအစ္ဆတယုကဘလူတုံးတဲ့မိမိကိုတွဲသန္တန်မှာဖြစ်နေတဲ့ယုတ်20နဲ့ရှင်းပါတော့တရားဒီအစ္ဆတယုတ်နော်မှန်ပါတယ်ဆရာဒါကိုသန္တန်ဖြစ်နေတဲ့ယုတ်ပြားဒီအစ္ဆတယုတ်တဲ့ဒါကြောင့်ဗာပြီလို့ဒီသရောဘုရားကြီးကမေင္ကိအစ္ဆတံကိုတန္တန်၌ဖြစ်သောယာရူပဝါအကျဉ်းယူဘက်ခန္ဓာတိ၎င်းတို့အ내ပြီးသွားတုံးဆိုတော့ပြီးမှာပေါ့တဲ့တီဃာဆရာဖွင့်တာအတ္တနောတန္တနေပုဒ္ဒံပါတိပုဂ္ဂလိကရူပံအစ္ဆတံတိဝိရိဒ္ဓပံငါတော့ညိုလို့မဆုံးပါဘူးအကိုက်အကိုက်ကြဆိုတော့အကိုက်ကလေးနော်မှန်ပါတယ်ဆရာတော်ဘုရားကြီးဒီနေရာအ내ပြီးသွားတာတခြားမဟုတ်ဘူးတဲ့ဟောဒီမှာပဋိသမ္ပိတမေတ္တကရာဒီလိုဖွင့်သွားတယ်တဲ့အတ္တနောရူပံအတ္တနောတန္တနေရူပံ
Badi Pokalika, who by Isadan the Widam. I don't know, Mimi, Sandan, Sandan, Night. Boja Pedo, Badi Pokalika, Adli Kuran Oza Pedo, who by Yodiadi, Yodiago, Isadan, Isadak, Widiraba, Via, no? Mamma, Raja, Dias Rovia, Biniama, Isadak, Kudana Pedo, Yarubawa, I think you back at the Lagan. Pamalu, and then Yama, Piazu, Dora.